အမေတဘောကတော့မိဘလက်ငုပ်လက်ရင်းဖြစ်တဲ့တောင်သူလဲလို့ဓမ္မခုတ်ပဲဥမကွဲတိုက်မပြက်လှုပ်သွားစေခြင်းနဲ့ပါရဲ့တွေ့အောင်မပြောင်းသူကောင်းမဖြစ်တယ်မိကျွန်တော်ဒီရောင်မှနေလို့ကျွန်တော်ဘဝမှတူးတက်မှာမဟုတ်ဘူးအဲ့တော့မြို့တက်အလုပ်လုပ်ပြီးတော့အမီးနဲ့ညီမလေးကိုကျွန်တော်ဈေးထောက်မှာပါမေဒီယေညီမလေးလာပေါ့ကိုသွားလို့မယ်အခုလာကြတော့ပါကိုရဲ့ဘယ်သွားမှာလဲမြို့ကအေးကြော်တွေမှာသွားနေမယ်လို့ငါတို့မှတ်ထားတာပဲကိုရဲ့ကြောင့်လည်းမတွေ့ရင်ကိုကြီးဘယ်လိုလုပ်မလဲမိမတယောက်အတွက်နဲ့များအမေနဲ့ညီမလေးကိုစွန့်ပြီးမြို့ထွက်သွားတော့မကောင်းပါဘူးကိုရဲ့မိမတယောက်အတွက်နဲ့ကျွန်တော်မဟုတ်ပါဘူးဟာငါဖြစ်ကနူရတီရဲ့အတိုင်းပဲဟိုဒီရောမှာဆက်နေလို့မှမဖြစ်တော့လားဟင်းကိုကြီးကလေကြိုက်ဆရာရှာတကြီးသမီးမဲတင်အောင်မှသွားကြိုက်တာဟုတ်အဲ့တော့တကြီးကမျက်မုံးကျိုးမှာပေါ့ကဲသွားတာတော့ဟုတ်ပါပြီသားရဲ့ခုမှဘာလုပ်လို့ဘာစားမလဲသားဘယ်မှာနေမလဲနေတော့တော့အေးကျော်တို့အိမ်မှာနေမယ်လို့စိတ်ကူးတယ်ဒီကလေးတို့တို့မှာနေလို့မရဘူးဆိုရင်လေဖုန်ကြီးကြောင့်ရှောက်နေကြည့်ရမှာမင်းဟဲ့မြို့မှာငါတို့ရွာမှာလို့လွယ်တာမဟုတ်ဘူးဟဲ့နေချင်းတယ်လို့နေအိတ်ချင်းတယ်လို့အိတ်စားချင်းတယ်လို့စားလို့မရဘူးမြို့မှာလူတယောက်စိတ်ကသေးတာမဟုတ်ဘူးသားရဲ့အနေချက်အစားချက်နဲ့ကိုကြီးရဲ့မသွားပါနဲ့ဟာမသွားလို့မဖြစ်ဘူးဟိုဒီကမသွားလို့မဖြစ်ဘူးရွာလူတွေကငါမြို့တက်မယ်ဆိုရင်နှုတ်ဆက်တာလားဟာအမလေးကိုကြီးတွေသွားမယ်ဆိုရင်နှုတ်ဆက်တာခဏခါတောင်ရှိပြီမစမ်းပါဘူးရှစ်ကမပြည့်ချင်လို့ရှစ်ကမပြည့်ချင်လို့အဲ့ဒါဆိုလေညီမလေးရဲ့ရှစ်ခါပြန်ကိုကြီးကတော့မယ်တော်ပြီမကတော့နဲ့တော့မေအမေကျမယူပြီးဆိုင်ဦးဟိုမေးရေချိုးရဲ့ကြာရေးချိုးတာဟိုရေမချိုးရင်ဘာမှမဖြစ်ဘူးရေချိုးမှရင်သေးတတ်တယ်နော်မေကျွန်တော်ခွင့်ပြုပါဦးဟိုကိုကြီးတကယ်သွားမှာလားတကယ်ဟဲ့တကယ်တကယ်ဒီကတကယ်အမေကျွန်တော်သွားပြီမေကိုကြီးဒီတခါတကယ်သွားမှာချင်တယ်အမလီရဲ့အမေသားရွာပြင်းအောင်ရောက်မှာမဟုတ်ဘူးစိတ်ချငါလာကွာငါလည်းမေကိုကတော့မေကိုကတော့မင်းတောက်ခါတယ်ကွာမေရောက်ဝင်ဝင်အော်不过他们要吃肉吗？我吃肉了，明天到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 。啊！要吃肉吗？要高山？嗯，老马到吧，关侬。你家烧吗？没有。啊！我把你烧掉你了嘞！我没有拿肉吃的。肉吃的？哎，没有白做吗？啊，没有做了。哎呀，没有，老便宜。他妈，我来后头来，没白的，没有的。我这个做吗？我。哎，俺这做，俺这做，俺这做。嘿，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 နေနေပါပါကြီးစားပါဦးကွာမင်းနဲ့ဟာတော့မောင်လေးလေးတားပါဦးဟမ်မင်းမင်းမျိုးတော့ငါဘာလို့တားမှာတော့ဟာဟာဘူးခါဟာဒီကြောအေးဟာငါဒီနေ့မျိုးတက်မယ်ဆိုတော့ तू သိနေလားကြိုးလားမလားငါလားမလားငါဒီရောအလဲလာဘာသူကြီးလားအမင်းစီလာတာပေါ့ဒီမှာမင်းမဲသိတာပဲငါအိမ်ကစကားများပြီးဆင်းလာဟင်ဟောတော်ဆိုမင်းငါစီမှာဘလောက်ကြာတာနေမလဲပြောသလားပေါ့ကွာပြောပြောသလားဆိုတော့အကိုကြီးကပြောရင်ဘယ်တော့နေလဲမသိကျုပ်ကမပြောရင်တသက်နေတာဟုတ်ခဏမပြောရင်တသက်မပြောရင်တသက်ဆိုခင်ဗျာပြောများပြောရင်နောင်ဘဝတွေဆက်နေမယ်လားမဟုတ်ဘူးလေဟုတ်မဟုတ်လေပြောရလဲပြောပေါ့ဒါလေးနည်းနည်းရှော့ပါဟုတ်ပါလေမောလာလို့ဟမ်မမောလာမဟုတ်လေမောလာလို့မဟုတ်ဘူးရေရေရေဒါကဒါလေးကပေါကောင်းနေမဟုတ်လေကိုအဲ့လိုအားလုံးအားလုံးဒါလေးကပေါကောင်းနေတော်တော်များအိမ်ကြီးပြက်နေလားဟမ်ဟိုတော်တော်များအိမ်ကြီးမပြက်ဘူးတော်တော်ကြီးကိုအိမ်ကြီးပြက်နေတယ်မသိတာပါဘူးအဲ့ဒီဥစားပေးလေဗျာအဲ့ဒီဥစားပေးရပေါ့ဟာဖြစ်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 ရေစုပ်ဆက်များတတ်တာသားလားမသိဘူးကြည့်သမအောင်နောက်နောက်မရှိသေးလေအာဘူးမှာပဲအာသာပြေသွားတယ်ဟောသာပြေသွားဟဲ့အာသာပြေလိုက်တစ်စက်မှတော့မကြံတော့ပါလားဟိုရာဟဲ့ကောင်မင်းတို့ထီးလေးဘာထက်တိုက်လိုက်လဲဟဲ့ဟဲ့ဟဲ့ကောင်မင်းတို့ထီးလေးဘာထက်တိုက်လိုက်လဲဟိုမချဘာဖြစ်တော့လဲမသိဘူးနေကောင်းနေနော်အေးတေးနေကောင်းနေအေးကြောင့်မင်းနေကောင်းနေလားဟင်နေကောင်းဟိုကိုကြီးကျော်ရောက်ပဲတော့ရောက်တာလေနေနေရောကိုကြီးကျော်စီကိုလေကိုကြီးကလာမယ်တကယ်ကဲလုံနေတာကိုကြီးမတောက်ပါနဲ့ဒီအာကူတုံးကောင်ရွာရောက်လာမှာတော့ငါမျိုးတက်လို့မလို့ရတော့မှာလေဟုတ်မသွားပြင်လေညီမလေးအထုတ်ပြန်ပေးလေအမေကိုပြန်ပြောရအောင်ကျော်ဟဲ့သွားတော့လေမဟုတ်အမေပဲတဲ့ပတ်စံပြန်ပေးလိုက်လေဟိုညက်နေစာဆန်ဝဲရကျော်ကိုကြီးအိမ်မှာတဲနော်အဲတဲမှာမပူနဲ့မပူနဲ့အိမ်မှာတဲမှာအိမ်မှာတဲမှာဟဲ့ပိကောမမပြန်သေးဘူးလားတားမယ်ကိုကြီးပိကောနဲ့ကြောက်ဆောင်နဲ့တွေ့တဲ့လူကဂျလီလီဂျလီလီနဲ့နေမှာပဲပိကောဟောငါစုံကလေးရ
မင်းကတို့သားသာတာမပါတာနော်ကျွန်တော်ကတော်သားသာတာပါတယ်ဟာဟိုမဟုတ်လေဟိုဒီတော်တော်ကအေးကြနေလို့ခမောင်းလို့အပေါင်းသိနေပြောပြောစရာကောင်းတာပေါ့ကျုပ်ပြောတလောက်နေတော့မှာနင်းပြောတာငါသိတယ်နင်းပြောတာငါသိတယ်ဒါနဲ့နင်းတယ်မဟုတ်မင်းကရွာကဘာလို့ထွက်သွားကြာဒီရွာတကြီးကငါ့ကိုမျက်မှုန်းကျိုးနေလို့ဟေးဘာဖြစ်လို့မျက်မှုန်းကျိုးတာအဖြစ်ကတော့မနစ်ကနေမတူတော့ဘူးဒီလိုကွာတော်ရလေရှန်ကုန်ပြီတော့ဘာတိရှန်ကုန်လာလဲရေးရှန်ကုန်လာအောင်ပြောပါလေဟဲ့လားအေးဟုတ်တယ်ဟုတ်ဟုတ်ဘေးဖြစ်ကုန်နော်ဟိုနှမျောစရာကြီးဟိုကုန်းကလေပြီးလာမျက်နှာလေးကိုမြင်လိုက်ရင်လေဘာမှသတိမရတော့အကုန်လုံးမေ့ကုန်တာဟိုရှင်ရလေကဲကဲကဲရေဦးပင်ပင်အောင်လေဒီမှာထူလာရခဏလေးနေပါအောင်ထူလာရဖေးလာအတွက်လေအင်းများဘူးကဲဟုတ်ကဲအနေပါအောင်ထူလာရထူလာတော့အင်းများဘူးလေဒီကြီးတို့ပေးလိုက်ပြီနော်နောက်တစ်ခါကီလာမြစ်တာရေကြီးဒီဘောက်ပြန်ပေးရမယ်နော်ကဲကဲကဲနောက်မှမလားခုရေဦးပင်ပင်ရောအေးမဟုတ်ပင်ပင်မော်ထူလာရယ်ဟုတ်ထူလာထူလာအုံးကြီးကိုချစ်မယ်မှလားဘာလို့ဖို့လဲကောင်းကင်မောင်းနဲ့ပြူစားဖို့လားအင်းဘောကောင်းကင်မောင်းနဲ့ပေါ့ငါဘောဘူးလေမဘူးမဟုတ်ဦးစားတဲ့အုံးကြီးပြောတာမို့ဒီလူအုံးကြီးကိုချစ်တယ်မလားလို့ကဲကဲကဲရေဦးပင်ပင်ရောချစ်တယ်နော်ချစ်တယ်ချစ်တယ်ချစ်တယ်နော်ချစ်တယ်နော်ဟဲ့ကောင်ကြီးချစ်တယ်မလားချစ်တာပေါ့ဘိုးဘိုးဘာလို့ရှောက်ပြောနေယွန်းတာကွာမင်းကဘာလာပြောတာလုံးကွာဟာရရမင်းမျက်လုံးနေမင်းမျက်လုံးနေမင်းမျက်လုံးနေဘာဖြစ်လဲလဲမောဘာဖြစ်လဲမမလေးနေဘာဖြစ်လဲပြတ်သွားဘူးပြောခွေးလာတော့ကပ်ပါသွားသလားလို့ပါဟောမင်းရကွာဟာလည်းရမောရမမလေးပါပြီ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 ဘုန်းနဲ့တူတလားတန်တလားနားမလဲဘိုးစားကိုခွေးချောင်းတာဟာโบซาโอ้คุยจ่องเลยแหละฮ่าๆเปล่าล่ะโบรู้เปล่าล่ะคุยรู้เปล่าล่ะง่าโบรู้เปล่าล่ะคุยรู้เปล่าล่ะไม่จริงป่ะล่ะง่าโบรู้เปล่าคุยรู้เปล่าแกนี่คุณน่ะคุยรู้มิ้นรู้เปล่าล่ะไม่รู้เปล่าล่ะมิ้นอ่ะเปล่าล่ะมิ้นอ่ะเปล่าล่ะง่าเปล่าล่ะอูจีซาอูจีซาโอ้เฮ้ยมาลุซองกะล่ะมิ้นซองกะล่ะมิ้นซองกะล่ะซองกะล่ะเฮ้ยคุณน่ะง่าคุยรู้เปล่าล่ะมิ้นอ่ะบ่าก็ไม่รู้เปล่าล่ะเฮ้ยมิ้นอ่ะง่ารู้ยัวดูฉิเยซูอ่ะမင်းနဲ့ငါတို့ရွာသူနဲ့တူသလားတန်သလားဟဲ့တူလို့တန်လို့လူလူချင်းစကားပြောတာကွာတူလို့တန်လို့ပြောတာကွာအေးမင်းနဲ့တူတော့ว่าจะจีตมี้เว้ยฮะบาเป็ดละเตียวเสียโอตะลงอยู่ซะเลยปี้ด่าเว้ยใช่ๆๆไอ้หลอเลยไม่เตียไม่ลงเนี่ยเลยตรุขะเหมียเลยเลยเยจีเลยตะโอยาบ่มะแนโมลิงกระเดะลาพี่ส่องมีขัดท่าอ่ะมะลิเนี่ยแหละโอเคๆๆนะฮะเฮ้ยไปไปมาดูแม่ตีนุลาพี่ฮะฮะมิ้วๆเนี่ยก้องสารเนี่ยปาลงก่อนทุกข์อ่ะเฮ้ยมิ้วๆมิ้วๆมิ้วๆก็ชี้เลยงาตองอยู่ดิงาตองอยู่ก้องสารงาตองอยู่ดิเฮ้ยยกจ้าชิงว่ะเมียเลยเมียไม่ผิดอ่ะงาทุกข์ยอมยอมไปสิอ้าเฮ้ยมึงบาပြောတာတို့ကောင်းဆောင်ငါပတ်ထုတ်သွားမယ်လို့ပြောတာမင်းမျိုးမင်းရေလာခက်တာဟုတ်အဲ့ဒါပေါ့တော့ဟဲ့ဟဲ့အဲ့ဒါဆိုလေဟိုနေ့အတွက်ငါမနဲ့အစောကြီးလေရေကြီးထားခက်တာနေ့အတွက်ငါပေးမယ်လာလာလာဟဲ့မင်းရေကြီးရရင်ငါတော့ခက်နိုင်တယ်လားကောင်းဆောင်လာဟိုဘက်မှာငါရေကြီးတွေဖယ်ထားတယ်မင်းအတွက်အစင်သိဖြစ်အောင်နော်အမေမင်းကောင်များတချို့လာသွေးမယ်လေမင်းကောင်အကျွေးပေးဖို့ရှိတယ်အကျွေးပေးမှာပေးရေခက်ပေးစရာမလိုဘူးအေးအကျွေးလည်းပေးမယ်ခတ်ထားတဲ့ရေလည်းပေးလိုက်မယ်နော်မယူဘူး
Mee Jesus tin ni ya ma kwa ko khan ma kwa. Mee ya le la ma ta rang ta ye a lai kan do ko ma ti bu. Ha? Pa ta la. Da. Eh oh ye. Mee ya so so ya de pyo da mu mee ya le. Eh mee tlo thu ma au mi lo ba kwa. Khan me, khan me. Mee tin. Hu si la khat da la. Hu a la so u le ni me le yu pi da le pi. Hu mee tin twe hu chauk khat da yi chi de. Yi ya yan ei da ba. Ei lo ba phet me.อีรออ๋อหูจุกขัดท่าได้ยีรองดีแล้วเองหูหูจุกยินเนี่ยศีลามิตรฤเลยหูบลาอีมเลยซอเมตินซึ้งซ้าจีซามาเมตินหูเมตินจุกฉิดเด้อเปียงูกองเยช่างจุกกูฉิดเด้อซอยิงจุกผีตบจองนี่บ่เปรจุกผีมิสินนองแลไม่ลงเน่บ่อะก้าวมิลิหูดีเนี่ยซาวีรอยอกขมาลองยิงตบจองหนีปะจูซาปะเอ้ท่านนี่กูยกมาลองอินตบอจ่าอ๋อหนีปะจู้ซาปะมาเลยสรเอากูเมเตียนจุกกูตบอจ่าไปดาลูกกูจุกก็หมาเลยมาเนาะฮึทําเยอะจ่าตัดเด้กูโจว่าเมเตียนกูจุกเมเตียนอยู่ยังเจ็ดเด้กูจุกวันตาจินมาเมเตียนตีอยู่ตัวตีฟ้าเลยฮะเมเตียนเมเตียนยิ้วยิ้วยิ้วไม่จังเก็บอีฮะทุกข์ครับตาก็เผยยกมาลงอยู่ยีอูตบปุ๋ยเนี่ยเป็ดผ่าเฮ้ตะมี่ตาตะหมองทําไมเปลี่ยนล่ะโอ้มิ้วเราก้าวสันโนเนี่ยยีเล่มายีตั้วขัดอ่ะยีตั้วขัดอ่ะยีอูเป็นมาโอ้ยีอูยีอูဟုတ်တယ်နော်ဖြူနော်ဟိုရေခတ်သွားလို့ရှင်ရိုးပါအောင်ပါဗောနော်အမေဟုတ်တယ်ဗောဗျာလေထွန်သွားရင်နွားမေးလို့မရတယ်လို့စာတင်သွားရင်လဲကြောက်တင်မုံမေးလို့မရဘူးအခုရေခတ်သွားတာရေအိုးမေးခဲ့ရတယ်လို့ရိုးဟာပါတယ်ဖေရဲ့ဟိုဟိုရေထဲမှာပျောက်ကျန်ရခဲ့လို့ဗျာတကြီးသမီးရေအိုးပျောက်သွားတယ်လို့ဗျာလူကြားလို့မှမကောင်းဟဲ့နဲ့နင်းနဲ့ရေခတ်သွားတဲ့မျိုးမျိုးတို့ကောင်းဆန်တို့ဟာဩသူတို့မှာပျောက်ကျန်ရခဲ့တယ်ဖေရဲ့ဟေးမြတ်စွာဘုရားနင်းတို့သူတို့ပျောက်အောင်လို့နင်းတို့ရေခတ်တဲ့နေရာဘုရားဘွဲ့လောက်စီးနေလို့လားဟာအိုးတော်လေဂျွာရှိလူအကုန်ရေသွားခတ်မှာတော့ရေတွင်ကဘုရားဘွဲ့လောက်တော့စီးတော့မပေါ်ဒီသားဆိုရင်ငါရွာမအုပ်ချုပ်တော့ဘူးအဲ့ရေတွင်သွားပြီးအုပ်ချုပ်တော့မယ်ဘယ်နဲ့ဗျာရေသွားခတ်တဲ့လူပျောက်သွားတာနဲ့အိုးပျောက်သွားတာနဲ့ကြာကြာဦးပုံဗျာမင်းဘယ်လိုဖြစ်လဲ။ရေအိုးရွက်တဲ့ဆိုမိမမမြင်ဘူးလေမင်းရောက်ကြရအောင်ဘယ်လိုဖြစ်လဲ။ဟောကျွန်တော်သူ့နဲ့တာမောက်အားကြလို့ပါခေါ့။ဒီကောသူ့နဲ့တာမောက်ခေါင်းမော်ရွက်တာမဟုတ်ဘူးကပခုံးမော်ထမ်းတာ။ဟောဟိုပခုံးညောင်းတဲ့ကခေါင်းနဲ့ထမ်းပါလေ။ခေါင်းညောင်းတဲ့ကပခုံးနဲ့ထမ်းပါလေ။ခေါင်းပခုံးညောင်းတဲ့ကမှဟိုအခုလိုပဲချလိုက်ပါလေ။ဒီဥကငါဘာလို့ပါမလဲ။ဟာဟောကျွန်တော်သူ့နဲ့တာမောက်ဆိုတော့တကြီးနဲ့တကြီးကတော့ဟိုဒုက္ခတာနဲ့ပါဠိကောင်ပါလား။ဟောမင်းတို့မျက်စိမမြင်နဲ့လို့လာပြောတာပေါ့ဟုတ်လားဟုတ်ကဲ့မမြင်လေကောင်းလေအဲမိမကန်းရစီဟာတော့ဟမ်ဘာကအကန့်လို့ပြောလာမင်းဟုတ်လားမဟုတ်ကတော့ဟိုကျွန်တော်တကြီးနဲ့တကြီးကတော့လေဟိုကိုမိဘအရင်လို့သဘောထားပြီးတော့ကျွန်တော်ရေးလာလှူတာပါအေးရေးလှူတာကိုလက်ခံတယ်မိဘလို့သဘောထားပြီးလက်မခံဘူးနော်ခုလို့ရေးလာလှူတာကိုစေနာဖြူစင်တယ်တန့်ရှင်းတယ်လို့လက်ခံတယ်ကွာဟုတ်ကဲ့ဒါပေမဲ့ရေးကျိုးဆယ်ပါဆိုတာမတောင်းမနဲ့ပြည့်တာမင်းလည်းမတောင်းနဲ့ဒုလည်းမပေးဘူးပြည့်ကျင်ပြည့်မပြည့်ကျင်နေပေါ့ကွာဒါပေမဲ့ကျွန်တော်ပြေးမှာပါ။ဟေးဟမ်သူဘာကောင်လဲပါဒီကောင်။ဟောတော့လေလာဒီဘင်းနေပြေးမဲ့ကျွန်တော်လေ။ဘယ်လိုဆင်းရဲဆင်းရဲနဲ့ဘာဖြစ်နေကြတာလဲ။ဟောတော့သမီးအိုဟမ်ဒါသမီးအိုခေါကောင်။သမီးအိုခေါကောင်ကသမီးအိုကိုတဲအမေဒီမရဆေးပြီးနှုတ်တာပါပဲတော့တော့အငိမ့်မမနေတာတပြုံလုံးနှုတ်မိပါပေါ့အေးနှစ်ကြံလဲငါတပြုံလုံးနှုတ်မယ်ဘာလဲသပင်းမြူသပင်းမြူအမလီတော့ပါဒီကသပင်းမြူကဲ့မီတော့ဖျော့မင်းဘယ်လိုဖြစ်နေဟိုရှောက်ပြီးရှောက်တယ်နော်ငါကြည့်ရတာတောင်းတောက်လာမင်းကတောင်းတောင်းနေတယ်မကောင်းတောင်းနေပြီနော်မင်းပြောတော့ခဏရင်ထွက်လာမယ်ဆိုကိုတည့်ရကြတော့မကားတော့ထ
မီးတို့တလုံးချက်ကြလိမ့်ဘာလို့ရောက်မလာလဲမသိဟာကွာမင်းကလေမင်းကလေးတောင်ပြင်ဖိုးထွက်တယ်ဆိုတော့လွယ်နေမြတ်မှန်းပြီးတော့ तू ကနင်းနေရမှာမဟုတ်ဘူးတကြီးသမီးဗျာနော်သူ့ဘယ်လေးစောင့်နေရလို့ဖြစ်မှာပေါ့ကဲဘာတွေဖြစ်နေကြတာတော့ဟာဒီမှာလေရွှေလေးလေးညောင်ရိုးဖြစ်တယ်ဟာမှာဟဲမိုးခေါင်ရဲ့ဒါမှပေါ့ဒီအိမ်မှာဒိုးတွေအတူတူချက်ပြုတ်စားတော့ဖို့ဆိုပြီးငါဟင်းစားတာကိုပြေးလိုက်သေးတယ်လာမှာပေါ့ဟဲ့တကယ်တည်းမှာပဲအေးလေဟောဟိုမှာကြွလာပါဗျာကဲမြင်မြင်လာဟေးမြင်မြင်လာနော်ညီးတာမြင်မြင်ရောက်မလားဒိုးအိမ်ရှိကချောင်းပေါက်တော့မယ်သိလားတကယ်ပဲအဖေနေ့လည်းတေးရိပ်အိတ်တာစောင့်နေရလို့ရှက်ပါဖြစ်နေတာလေဩကျုပ်ကအမေတင်းနဲ့မတွေ့ရမှဆိုလို့ပြီးတော့မေတင်းနဲ့စကားတွေမပြောရမှဆိုလို့ပါဗျာအခုရောက်လာပြီလေကဲအခုရောက်လာပြီဆိုတော့မေတင်းနဲ့ကျုံနဲ့ကဒီစီစကားတွေတဝိုင်းပြောကြမယ်မင်းတို့နှစ်ယောက်ကအားလုံးစောင့်ဖို့အတွက်ဟင်းချက်ကြဟုတ်ပြီလားသဘောတူတာမတူမတူဟုတ်ရောဟာဘာလို့မတူရမှတော့နော်မင်းတို့ဝိုင်းပြီးတော့ကိုမလို့လို့ကတော့လို့ရမစားနဲ့ဒါပဲဟုတ်ပါဟုတ်ပါအဲ့ဒါပြီးတော့နော်မင်းတို့အခုအားလုံးချက်ပြူတာကြပြီးရင်ငါတို့နှစ်ယောက်ဝိုင်းကူပြီးစားပြီဟုတ်ကဲ့ဟာအဲ့ဒါပေါ်သွားတယ်ဟာရပါမယ်ဟာဒါပါသွားမနှောင့်ချက်ဟာဝယ်လိုက်လိမ့်မယ်နော်ရပါဗျာ။ဟမ်။လာ။ဘာစလို့လုပ်မလို့ဘာ။ဘယ်လိုလဲ။ဘာပေါ်တင်ပြရအောင်။မေတင်။မေတင်။ဟေး။မေတင်။ကိုရနဲ့တနေကုန်လို့မေ။နားကပြေလို့ဒီကွာ။မေတင်။မေတင်။ဘယ်တော့လို့လဲမေတင်။ဟာ။လက်ထောက်ကမလေးနိုင်တာမတို့ရဘူးလား။ဟာဟိုအရစ်တော့မလို့လားဟာခမရလေဗျာမင်းတို့ဘာရှော့တင်ပေးနေရလဲမဟုတ်အတိတ်မရှိဘူးမဟုတ်ပါဘူးဟိုအဲ့ဒါလေးကိုဖိဖိအတွက်ဟာဟာတကြီးကအရစ်တော့မလို့ဟာအဲ့ဒါတော့တကြီးကမတရားဘူးကွာတို့လူငယ်တွေကျတော့ရွာထဲမှာအရက်မတော့ထိတ်မတော့ဘူးသူကျတော့ခိုးတော့တယ်ဟုတ်လားမဟုတ်ဘူးမဟုတ်ဘူးဟိုဖိဖိအတွက်ဆိုတာလေဟိုအရက်မဟုတ်ဘူးပြားရည်ပြားရည်ပြားရည်တော့မလို့ညောင်းပြားရည်ကဘာဖြစ်လို့တော့တာလဲပြားဟိုပြားရည်ကဟိုကောင်းနေကွာလာဟာလေဟိုပြောပြရှုပ်ပြောနေရလဲမသိပါဘူးနော်ဟိုဖေဖေကလေဟိုပြားရင်နဲ့စင်းနဲ့တောက်ရမှာဟိုပြားရင်နဲ့စင်းနဲ့ရောပြီးတောက်ဟိုတကြီးကဘာဖြစ်လို့လဲသုံးဘက်နာဟိုမေတင်ကလေးဘက်နာပဲကြောက်ပါပဲမေတင်ရဲ့မဟုတ်ဘူးဟိုညာဘက်လက်ကလေအရဥရင်နဲ့စင်းမြေစုံနဲ့ရောပြီးလူလိုက်တာအဲကောင်းသွားပြီကျန်တဲ့သုံးဘက်ကမကောင်းသေးဘူးအဲစေးတောက်ရမှာသုံးဘက်နာဘာဖြစ်လို့ဖြစ်တာလဲသုံးဘက်ထောက်သွားလို့နေမှာပေါ့ကွာရှင်တို့ကလည်းလေတကယ်မိုးတော့ကြဟိုဘာလို့ရှောက်လို့ရလဲဟိုရောင်းစရာတော့ပြောတော့လေအဲ့ဒါနှလုံးမကောင်းတော့တဲ့အဲ့ဒါပြားရည်စစ်စစ်နဲ့ဆေးနဲ့ရောပြီးတော့တောက်ရမယ်တဲ့အဲ့ကြောင့်ပြားရည်စစ်စစ်အောင်လိုက်ရှာနေတာဟိုဟိုနားနွားချောင်းသားတို့သွားမိလိုက်အောင်ဟောအေးတောက်မယ်နော်ဟေးအော်ဒါမင်းအတွက်မင်းအတွက်ဟောတကြီးအတွက်ပါဘယ်ငါအတွက်ပါလို့ဟောမဟုတ်ဘူးအဲ့ဒါမင်းအတွက်အကွက်ပဲအကွက်ပဲဘာကွက်တော့ပွေးကွက်ဟောအဲ့ဒါကိုပြောတာမဟုတ်ဘူးဒီမှာအခုဆရာတော်ကပြားရည်စစ်စစ်နဲ့တောက်ရမယ်တဲ့အဲ့တော့မင်းကတကြီးရှိဘူးပြားရည်စစ်စစ်တော့ပို့လိုက်လို့ရှိရင်မင်းကိုကျေးဇူးတင်ပြီးမျက်နှာသာပေးပြီပေါ့ကွာအတားကိုပြောတာဒိတ်တော့ရှာမယ်လားဒိတ်တော့ရှာမယ်ဟာငါတို့ပြားရည်မစစ်ဘူးထငယ်ရည်ရောထားတယ်သူတို့ကတော့စစ်တယ်လို့ပြောတာပဲဖေရဲ့ဟုတ်တယ်လေဟိုစစ်တယ်လို့ပြောတာပဲနွားကြောင်သားကတော့ဟွန်းဘယ်စည်းတယ်မစစ်ဘူးပြောမလဲသူပြစီသူစစ်တယ်လို့ပဲပြောမှာပေါ့ဆရာကြီးလို့ပြီးတော့တိတယ်လို့တိုင်တော့ခေါ်သွားပြီဟဲ့ तू ကစစ်တယ်လို့ပြောတဲ့ဟာကိုဟဲ့နွားကြောင်မှ तू က तू စစ်တာလို့ပြောနေမှာပေါ့ကဲတော်ကြဆန်းဟာတော်ကြဆန်းကျတော့ဆေးကပြားရည်စစ်စစ်နဲ့ဖော်မအသွမ်းထဲမှာအဲဒီဥစ္စာမစစ်ဘူးပြန်ပေးလိုက်စစ်တက်ရှာခဲ့မြို့နေလိုက်သွားတာဟာဟုတ်ကဲ့ဦးကတော့တော့ကြစကားများမနေနဲ့ဟဲ့ငါလည်းကိုယ်လက်ဒီကိုက်ပြီးချမ်းစိတ်ဖြစ်နေတောင်းသွားယူကြဒီနားမှာခဏလဲဦးမယ်အာဆောင်းမီချိုမီဟာအမလေးအာတမရသေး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 တ
မင်းတို့ပြန်ရစ်တယ်နော်။ဟာစစ်ပါလေကျွန်တော်ကိုယ်တိုင်အပင်ဝတ်တက်ပြီးဖုတ်ခဲ့တာပါတကြီး။အထက်မှာလက်ဖို့တော်ပါပါသေးတယ်။အေးအေးကျေးဇူးတင်တယ်ကွာ။ကျေးဇူးတင်တယ်။ထားရထားရ။ဆက်သွားကြ။ကျွန်တော်မိုးကောင်မိုးကောင်လာဖို့တော်လေ။အေးအေးအေး။ဟိုကဲ။ဟိုကဲ။ပြောင်းရှစ်ဂိုက်180လောက်ရှင်းတယ်တိလား။ဘာမှမရှိသေးလားယောက်။ရှင်းတာမပြောနေရရှင်းမပြောနေကွာ။ဩမင်းတို့ငါဘာမှမရှိဘူးဆိုတဲ့အကြောင်းပြောတာလေကွာ။ဟုတ်လားဟုတ်လားဘာလဲကွာတောင်တောင်ဟင်ဘတ်တောင်လဲကွာဟဲ့ဟိုတောင်မမလဲရှင်းနေဘာမှမရှိဘူးအေးစေးပဲရှင်းမပြောပါနဲ့ဆိုကွာအော်မင်းရလေကွာအေးစေးပြရလို့ငါမင်းကိုပြောပြတယ်မပြောနဲ့ကွာဘွာတောင်မြောင်မြောင်မြောင်ပါမှာဟဲ့ဟင်ဟာလာလာလာပြီလားဘာသူမှမရှိဘူးရှင်းနေတေးဟာဘာမှပြောလို့ရှင်းမင်းဘာမှပြောကြမလို့မင်းပါစပိတ်တာမင်းရကွာဟောဟာလာအောင်မရှုပ်တယ်ဟင်ဟာလာဘယ်နားမလဲအေးမင်းတို့အောင်မလေးဟာအဲ့ငါတို့ကွာမင်းအောက်ကိုကြည့်ကြမလို့ဟာလာအော်အေးအေး sorry sorry ပေါ်ဝင်နေမကြည့် sorry sorry ဟဲ့ဟဲ့ဟဲ့မောဘောဟဲ့မွေးရမွေးဟဲ့မမလေးမမလေးမွေးမွေးလေးမွေးလေးဘာသူမှမရှိဘူးရှင်းနေမွေးပြေးမွေးပြေးလိုက်โอ้งาพนันเนี่ยก้มไปเลยอ่ะก้มไม่ไปเลยอ่ะเฮ้ยก็มีปาวเว่นนี่มั้ยจิอ้าวกูจี้จําไม่รู้อ่ะอีเว่อีบ่วะเอซี่เว่ยังบ่มาอารู้ชินน่ะติล่ะเมดิอะกูโดจုံต้องจုံแค่เฉยนี้มาเมดิเนี่ยน่ะเลยจี้ไล่อ่ะจี้ลูกมองอ่ะรอเสียจี้ลูกมองอ่ะเปียวนี่โจกาเผื่อเลยใบสาลาไปหึห่อเมดิก็ไม่มาซ้านได้หรอกว่ะตูเนี่ยตะมี้ซ่าดิเนี่ยดิกูเชิงด้วยแต่คาจังเตียวเนี่ยน่ะเตียวจี้พี่รอกูตลอดก็ลงเม้เลยเย็นมาแล้วปี้ตัวไปจอกอ่ะเมดิก็ไม่มาซ้านได้หึตรอ่ะตรอเว้ยเลจุกก็จุกเว้ยอุซาแกบาชินสมันบาซ้าเสียบาเลยเปียซ้าเสียอุงดีฮะเฮ้ยเฮ้ยมึงหนีไปละเปียฮะงาซ้าเสียอุงดีหุบเลยดูอุงดีเลยเมยพอขอละอะลิอ๋อเมยเปียดาหมอบูกว่าเมงก้าวหมออุงดีเปียดาหมอตึดละนะลงมูดิต้วยลงนี่จาเลยไอ้อุงดีเปียดางาคู้ไปเมยโลเปียดาเมยซ้ามะละเมดิเมดิยอมมาซ้าเสียอุงดีดอมาปาวติละเมยติยจ้วยโวสุดละลิดีกาวพั่วละดาปาวยะดิมาติละบ่ายซุบโนเนี่ยเลยไปไปมิเลยไปมิเลยเป้มี่งาต้องซ่าเราไม่มาจุ๋ยเลยแม้ติซ้าหมดสู้ปุ๊ดเลยไม่อยู่ตัวเลยจ้วยไล่เลยคู่ฮะอีกรู้ตัวเป้มี่เป้มี่บาดิค่อยมาแม้ติซ้าหมดเป้มี่ติอยู่ละเด้ตาขอไปมั้ยยาพี่ครับเป้มี่ยะอ๋อตะจี้ท่านมาตะจี้ตะจี้ตะจี้แม่นามาโหว่แฉนนี่ป่องนี่แหละเนาะพี่งาเลยกูมาลูบิวผิดตาอ่าบาลิชอบပြောเนี่ยแหละเบ้วัชันมาเลยอ่ะอ๋อติบิติบิตะจี้โหดิวัดตะปอกเนี่ยแหละดูเลยชีจอกอ่าบาลิชอบပြောเนี่ยแหละล่ะหิชีนี่น้าม้ากองมั้ยมะเลยแฮตมี่นี่ตาม้ากองโหดิโอ้กูไอ้ไอ้เนี่ยมาเมฮะกูไอ้ไอ้เนี่ยมาดิบาลุนี่บาลุนี่แหละดิไอ้นี่แหละอ๋อไอ้นี่แหละดิบาลุจ๋าเลยไอ้ดาเฮ้บาลุจ๋าเลยดิอืม2นาทีแล้วสิพี่ดิอ๋อ2นาทีแล้วสิพี่ดิล่ะหิพม่าสกาวนี่ง่าสกะเปียนเนี่ยပြောနေတာလားဘာလို့လဲဟာအေးတော့ပါနေပါဟာငါတော့ထုတ်မယ်ယောက်စာအာမရောက်ကွာချင်းစာယောက်ဟာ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 ယောက်စာဟာဖျာနေစောင်းဟာဟာထောင်းအိမ်ကောင်းနေတယ်ထိုင်မယ်အိမ်ကဲမှာမေတင်လူမေတင်လူမင်းတို့မမေတင်ကိုဆိုရတယ်ကောဝေးဝေးကောအာမေတင်ငါသမီးပဲခင်ဗျာခင်ဗျာဘယ်ပြေးပြေးဘယ်ပြေးပြေးဘယ်မှလဲဒီမှာဒီမှာဒီမှာလေးဘယ်မှဒီမှာလေးတကြီးကွာတကြီးမှာမင်းမခန့်နဲ့တကြီးကန်တော့ကန်တော့ဟာကန်တော့ဟာအခုမှလည်းကန်တော့ကန်တော့ကန်တော့တကြီးခင်ဗျာတကြီးကွာဟုတ်ကဲ့တကြီးဟင်းတကြီးသမီးမေတင်ကိုအိမ်မက်ထက်ဟင်းအိမ်မက်ထက်မေတင်ကိုဘာလုပ်လို့ပြောအိမ်မက်ထက်မှာမေတင်ကိုပဲမြည်ကျွေးနေပါလေပဲမြည်ကျွေးတယ်မင်းအမှုကြီးပြီအမှုကြီးပြီအဲ့လိုဆိုရင်ဟိုကျုပ်ဟိုတပြည့်ကပြောင်းကျွေးပါမယ်ဘာမှမကျွေးနဲ့ဘာမှမကျွေးနဲ့ဟုတ်ကဲ့မင်းငါသမီးမဲတင်တကြီးသမီးမဲတင်ကိုအိမ်မက်မက်တဲ့အတွက်မင်းအိမ်မက်ကိုငါထိတ်တုံးခံဟုတ်ချီရလေဗျာအိမ်မက်ကိုထိတ်တုံးခံလို့ရပါမလားတကြီးရဲ့အိမ်မက်ကိုထိတ်တုံးခံလို့မရရင်မင်းကိုထိတ်တုံးခံကောင်းတော့ဟာဟိုကျုပ်ကိုမကပ်ပါနဲ့လေဟိုကျုပ်ကိုမကပ်ပါနဲ့ဗျာဟိုအိမ်မက်ကိုခန့်ချင်ခန့်နော်အိမ်မက်ကိုခန့်မယ်ဟုတ်ကဲ့ခန့်ပါအိမ်မက်ကြောင့်ပြောတာနဲ့ငါလာတဲ့ကိစ္စကဘာမှမသိဘူးငါလာတဲ့ကိစ္စဘာကိစ္စဟိုတကြီးလာတဲ့ကိစ္စဟိုပဲမြေကအဲဘုဟမ်မဟုတ်လေဟိုတကြီးကျုပ်ပဲသိမယ်တကြီးလာတဲ့ကိစ္စကိုအေ
เฮ้ยมาไม่มาเปลี่ยนเมย์อูโอเคเปลี่ยนเมย์เลยป่ะข้าก็เมย์อูโอเคโอเคเปลี่ยนเมย์เลยข้าก็ไม่เนมาไอ้เนบ่ผิดหรอเมย์ไอ้หิงไอ้แม่แม่ไอ้แม่แม่งาตะมี้เมย์ติบ้าล่ะไอ้တော့งาเปลี่ยนล่ะลูกเมย์ไอ้นี่ล่ะตุ้ยหิงไอ้แม่ก็เมย์อูก็งาไถ่ทุกข์ขึ้นฮะไม่ใช่จ้ะตะดิค่ะโอเคโอเคตะจิเมย์ดิเมย์อูจุไอ้แม่แม่ตาบ่ลุลุละละแม่กูไม่ใช่บ้าล่ะเนาะเฮ้ยผู้ชายอะมะเลเมียเนี่ยงานน่ะญาคลิเนี่ยพัวโอ้บาเลชอบโดนเบ้ล่ะล่ะเบ้ล่ะมะเลกว่าซี้เสียอุจิเสียเปลี่ยนล่ะล่ะซี้เสียอุจิเสียบ่ผิดโดนอ๋อซี้เสียเสียเปลี่ยนล่ะมาတော့กว่านี่ไม่ก้าวโดบ่เอ้ยแม่งก็ပြောเลยแม่งก็อะแตนน่ะงาပြောเลยดีเกษตรนี่ซินเนมาซินเนมาเนี่ยอะกูก็ไม่ผิดบิมล่ะเอ้ยงาก็เลยวาทนาปาราวกว่าอ๋ายอแม่งบาเลชอบပြောเนี่ยแหละกว่าอ๋องาเมนชอซุเนี่ยมีดิซิลิดิไปชอบตอบบาล่ะโหลပြောတာเอ้ยเมนပြောတာเนี่ยดิซี้เสียอุจิมาไล่ได้ซี้อญุเนี่ยเราไม่กုံมิบาญุไม่โดนเออซีโอตําเมียทีเนี่ยตอกตําเมียไม่ใช่หิงชอกทีเนี่ยตอกชอกทีไม่ใช่หิงเยเนี่ยตอกเยไม่ใช่หิงกูว่าเนี่ยตอกป่ะล่ะเอ้ยก้าวเลยฮะก็บาเนี่ยตอกออกมาอ๋อเยไม่ใช่หิงเยนูเนี่ยตอกป่ะล่ะรู้ป่ะล่ะฮะเฮ้ยโหมาเมเมดลินนี่ล่ะอ๋อเมดลินรู้สอนมาเมียอ๋อไอ้เมดิกูตรุเบลาไม่ดีลาต้องไม่เอาฮะเมดิกูเบลาต้องเลยเสียชื่อซีตัวมะโลซื้อซีตัวมะโลบดูบ่ผิดโลเลยอเผ่ช้องซู้นี่โลอ๋อช้องซู้ดาลองเลยเมียเสียชื่อซีตั้วเสียมะโลโมขอนเนี่ยตุยเปี่ยวเปี่ยวดาอยู่อ่ะดาตอกดาบ่โลตอกหว่ามาเลยเอ้ซีจงตีจาไล่มาเนาะซีจงกะโหน่าหมั่นมีดิเปี่ยวเสียมะโลไอ้ซีจงช่องตีเนี่ยตอกช่องตีไม่ใช่ตําเมียตีเนี่ยตอกตําเมียตีไม่ใช่ยีเนี่ยตอกเปี่ยวเปี่ยวน่าหมั่นมีบาเลยยีไม่ใช่เอ้ยยีไม่ใช่ยีเนี่ยแหละตอกตีจามาดาวหมั่นมีดิหมั่นมีดิมิวนี่มาหมัดท้าเนาะตําเมียช่องตีชีเจซุเบ้เซฟบ่เท่าจ๋าเลยไม่ดีอ๋อเมตินเอ้ดีลูเนี่ยดีดูดีสกาดิเปล่าเสียล่ะหึตะเซ็งสั่นไล่ตาตะจี้ก็เปล่าไล่มูของหลุไล่ตาลูกมูของมูของมูของนําแท้เปล่าเนาะเอ็มมาใส่จ๋าต้อรอมั้ยล่ะต้อรอจ๋าเมย์บอกลุงงาซีปี้ไล่ตาเลยอ๋อเมย์อ่ะเลยช้องซูยอกาเดชินๆแมกว่าอลุเดตะบ้อท่าไล่บ่กว่าเมย์อ่ะอ่าบ่ฮู้กูงาช้องซูดาอปูช้องซูโหซี้เสียเสียชิกกะวินลงมาเลยสุบิวินลงซีดิไปไล่ตาอะราวินลงซีดิเอ้อวินลงซีเอ้ฮะเฮ้ไอ้นายเนี่ยบลูเล่ฮะไอ้นายเนี่ยบลูเล่ถั่วซะจุบบ้าเด้อจุบๆอ่ะไม่ๆไม่ๆไม่ๆถั่วไม่ๆถั่วซะไม่มันโนเปลี่ยนเนี่ยมันลิงาชินๆไม่เอาขะถั่วนี่นะไอ้ตุ๊กเมียตั้วปี้เมียแกถั่วเนาะจุบเลยเสียชิดิเด้อเสียอุมาจุบเลยอะมันนี่อะมะลีเอาขนาดนี้ไม่มาไม่เอาขนาดนี้ง่ายจะแค่ไม่ย่าหรอกนี่ก็ง่ายไม่เอาเอ๊ะใช่อ่ะเลยไอ้ดาตัดตาตาออกมาจุกกุกุตุกุใหญ่ลุกติดเอ๊ะมันเลยไอ้ดาตัดตากุมุกุใหญ่ลุกเสียล่ะฮะโมกองไต่แต่ช้องซ้อเปี่ยวเสียต้อมพี่โหลเฮ้ฮอลาบิมันดีแม่ดีเอ๊ะนี่จ้อยดอไอ้မျိုးမျိုးก็ไม่ป่าวล่ะป่าเด้ตูไม่ป่าวเนี่ยไอ้ห่าถั่วลงมาไม่ย่าอ๋อအခုသူဘာလို့လဲလေလွန်းလွန်းလေးလာထွက်လို့ရလားအော်အေးပေါ့တော်သေးတာပေါ့ဟဲ့ဟိုတနေ့မျိုးမျိုးဘယ်မှာကြံနေရောတော်ကြနေအဖေပြန်တိုင်နေဦးမယ်နော် तू ကလွယ်တာမဟုတ်ဘူးရပါရဲ့မျိုးမျိုးကလေးကျုပ်လို့သိလားအခုလဲလေဟို तू ကကျုပ်တို့လွန်းလွန်းလေးလာစကားမပြောမှဆိုလို့တဲ့အုံးသီးတို့အိမ်မှာရှောင်နေအမလေးဟဲ့ तू ကလဲရှောင်စရာရှောက်လို့အဲ့ဒီအုံးသီးတို့အိမ်မှာပဲရှောင်နေရလားဟဲ့အေးကနဒီကောင်မလေးအုံးသီးတို့များကြိုက်နေလားမသိပါဘူးအေးအုံးသီးကဟိုဘက်ရွာထွေးလာနေကြိုက်နေတာအေးကဲဘာသူများကိစ္စအသာထားပါမိုးကောင်ဝမိုးကောင်အခုလေးနေလာမယ်ဆိုပြီးတော့မလာသေးဘူးဟေ့အေကနာတနခါးတွေပါလိမ့်နေတာများဖြစ်မှာဟာမိုးကောင်အေးဟိုမှာတနခါးလာပြီမိုးဘူးမိုးကောင်ဟဲ့မမြတ်လားဟောမင်းဟိုတုတ်ကိုအေးတကြီးပြောတာရှိရဆိုဘာလဲရှင်းရလေလေအဖေနဲ့အစဉ်ပြောင်းနေပါနေပါဆိုဘာကြီးရှောက်လုံနေရလဲအခုဆိုလို့ရှင်းအဖေကရှင်းမင်းတော်မြင်တော့မမြင်ချင်တော့ဟုတ်တယ်မိုးကောင်အခုနင်တို့အချိန်ကြီးကလုံးဝမကောင်းတော့ဘူးနော်ဖះဆူရပါစေမယ်တဲ့ကျုပ်တို့တို့များအားလုံးကလေမယ်တဲ့အဖေအတွက်ဦးစေနာထားပြီးကျုပ်လုပ်ခဲ့တာပါကုသကံမကောင်းလို့အခုအားလုံးတိုးလဲဖြစ်သွားတာပါဖះကြီးပလင်ခဲ့တဲ့စားခဲ့တဲ့ပြဿနာလေအခုဆေးလက်မှာပိုဆိုးကုန်ရောဟုတ်ဖះကြီးလာဖို့တော့လည်းအဲ့ဒီဖះကြီးကဦးဖះကြီးအစ်စ်ဖြစ်ကြောင်းဒီတန်အိုးထဲမှာပြားလက်ဖို့ပါထည့်ပြီးယူလာခဲ့တာပါအဲ့ဒီပြားလက်ဖို့မှာပြားတွေပေါသွားမှဟိုကျုပ်တကယ်မသိဘူးအမှန်ပါ
ဟုတ်တယ်အခုလဲတကြီးရလေစေမတော့လိုက်မိတာအခုခန်းလိုက်ရလေမြျော့ပဲရှိတော့တယ်ဟုတ်အဲ့ဒီကိစ္စတော့ကျုပ်စိတ်မကောင်းပါဘူးမင်းလေဟုတ်ကျုပ်ဘာလို့ရမလဲဟုတ်တကြီးခြေသလုံးဖက်ပြီးကျုပ်ကိုက်ရဟဲ့ဘာလဲအေးဟုတ်ပါဟုတ်တကြီးခြေသလုံးဖက်ပြီးကျုပ်တောင်းမှန်မလားမလေးလေးလေးမတောင်းမှန်ပါနဲ့နော်ဒီတစ်ခါရှင့်မျက်နှာကိုမြင်လို့ရှင်လေးအဖေကဓာတ်နဲ့လိုက်ခုံမလားမသိဘူးဟာဒုက္ခပဲဟုတ်အဲ့ဒါကျုပ်ဘာလို့ရမလဲဟုတ်ကျုပ်မက်တင်ကိုမစွန့်တော့နိုင်ဘူးဟုတ်မဒင်းနဲ့သာဝေးရမယ်ဆိုရင်ကျုပ်ဘော်တော့ပြက်ပြီတကယ်လို့ရှင်ရလဲဖြစ်နေလိုက်တာနေရပါခေါင်းလေးပဲလေးတုံးလို့စဉ်းစားပါအောင်ယောက်ျားမဟုတ်တဲ့အတိုင်းပဲဟုတ်သားပဲမိုးခေါင်ရဲ့နင်တို့နှစ်ယောက်ရှိရလေတကယ်ကိုမလွယ်တော့ဘူးအမလေးဟာဘာဖြစ်လို့လဲခွေဘယ်လိုလုပ်လိုက်တာလဲကွာဟာကျွန်တော်ဘာလို့မလုပ်လို့လဲဗျာဖက်နှက်ကိုနင်းတာလေဟုတ်ရောက်ကိုရိုက်မင်းကကရောနော်ကရောအကိုကရောအာဘာဖြစ်လို့လဲဘာဖြစ်လို့လဲအနာပေါက်နေတယ်ကွာဟုတ်ကဲ့မင်းလှုပ်လိုက်တလွေးပဲအာဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါမသိဘူးဗျာအဲ့ဒါဆိုရင်မင်းကြုတ်နဲ့လက်ရည်လားမင်းကြုတ်ခိုးမယ်ဗျာအမဟဲ့ခိုးမယ်နဲ့နေခင်းကြောင်တော့အတင်းရဲလိုက်လားကွာခိုးမင်းစောဟင်ဦးစင်းနဲ့ဟင်ဖေကမင်းလည်းမဆိုင်ဘူးမင်းရတာနေအစင်တင်လိုက်တာတကယ်ရင်နဲ့မဲတင်မှာရောက်နေတာကိုတကြီးကြီးလိုင်းနဲ့မဲတင်နဲ့တွေ့ရင်ကောင်းပါပဲလို့စိတ်ကူးလာတာဟောအတော်နေတာမှာဗျာဒီမှာကိစ္စဖျက်လို့မရကြောင်းနေမှာမဲတင်တတိမရှိဘူးလားဟာဟဲ့ကောင်မင်းဘယ်လိုကောင်လဲအဲ့ဒါယောက်ျားချင်းစိန်ခေါ်တဲ့ဇာကားကွာမိကလေးတယောက်ကိုဒီလိုပြောပြီးစိန်ခေါ်စရာမလိုဘူးကဲပါမိုးကောင်ရဲ့အဲ့ဒီကိစ္စကိုလေနောက်မှအေးအေးဆွေးနွေးကြတာပေါ့နော်ဟာနောက်မှဆိုတာမသေးကြဘူးအခုချိန်ဒီကိစ္စရှင်းမှရမယ်မဲတင်ကျွန်တော်မလဲရဦးလားအမလေးအမလေးကောင်းပါပြီဗျာကောင်းပါပြီဘာလဲဘာလို့လဲရှေးကွက်လေးမဟုတ်ဟေးကမင်းအသားနေဟဲ့ဖွမလက်ကိုကင်နာတာလက်ကိုကင်နာတော့ကုန်ပြီလို့ပြောတာဘောကွာခင်ဗျားလည်းမဆိုင်နဲ့ဆိုင်နိုင်မဆိုင်နိုင်ကွာငါရှေ့မှာမင်းကလေးတယောက်ကိုကိုဒီလျောက်စော်ကားတာငါကြည့်မနေနိုင်ဘူးကွာကြည့်မနေနိုင်မျက်စိမိတ်တာဗျာအေးဟင်ဘာလို့မရမှာလဲခင်ဗျားလည်းမဆိုင်ဘူးတော့ပြန်ပါဗျာလာကွာဘာလို့ပြန်ရမှာလဲကွာမင်းရတမျိုးဟုတ်သားဆိုင်နေကွာဆိုင်နေမဲတင်ရဒီဘက်ရွာရဲ့တကြီးသမီးငါဟိုဘက်ရွာရဲ့တကြီးသားမကြခင်မှာတကြီးအချီချီတိုင်ပင်ပြီးတော့နှစ်ရွတ်တရွာရွှေလန်းငွေလာဖောက်တော့မှာကွာမင်းရတာနားလေလားဟုတ်ကိုကြီးရလေဗျာဘာလို့ရှင်ရှင်ဝင်ရှင်းပြနေရတာဒီကောင်ကလေအကိုကြီးကြံရွယ်နေတဲ့စပယ်ပန်းလေးကိုအချောင်ခုမဲ့ကောင်အောင်ဗျာဟင်မင်းတော်တော်လာတဲ့ကောင်မှာလာလို့ဒီတော်ရောက်နေပြီပဲကွာဟုတ်တယ်ဟင်ဟေ့ကွာအဲ့ဒါပြောတာမဟုတ်ဘူးကွာမဖြစ်ဘူးမဖြစ်ဘူးဒီကိစ္စဖြစ်ဖြစ်တကြီးကိုအသိပေးမှာဖြစ်အဲ့ဆိုမင်းဖေမင်းပြန်အသိပေးလိုက်ကွာဟေ့ငါဖေကိုဖေဖေတကြီးလို့ခေါ်တာမဟုတ်ဘူးကွာဒဲဒီတကြီးလို့ခေါ်တာဖေဖေတကြီးဆိုတာခရီးကမဲတင်လေးရဲ့ဖေဖေကိုခေါ်တာလာမဲတင်သားမလဲဟင်ဒါမှမဟုတ်တာမင်းကဘာလုပ်တာလဲဟင်မင်းကရာရာဆတ်ဆာကွာဟင်မင်းငါ့အကြောင်းမသိဘူးလားမသိဘူးမသိဘူးတဲ့မသိဘူးတဲ့အေးကောင်မသိဘူးတဲ့ဘာလို့ရမှာလဲဟာဆုံးမလိုက်ပေါ့ကွာခွေခဏကြာအမလေးရာတလုံးနီးနီးလေးချိန်ထိုးတာတော့မသိဘူးထိုးတယ်ဆိုတာဒီလိုထိုးရတယ်မလေးပူတာဗျာဟောကောင်းနေမိုးကောင်းထိုးထိုးအမတိတ်အောင်ထိုးဟဲ့မထိုးနဲ့ပြောရမှာလေဩထိုးမစီအမြင်ကတ်လွန်းလို့ဆုံးပါစေကြာဆုံးပါစေတို့ဖဲနေတော့ရှင်းမယ်ပြောမောကောင်မောကောင်တိချာနော်ယူချာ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 ကုန်းနဲ့ချာချာလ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 ာအာဘယ်အာလေးဘယ်လိုအားလေးဘယ်အာအာไอ้นี่โหเนรุไม่จ๋าน้องมาโมกออกมาเฮ้ลามากตะทีจ๋าเนาะเอาไปเลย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 ก้าวญาติได้ล่ะกัวก้าวญาติได้ล่ะเฮ้โกตะมี้อจ้องปิ๊บพี่โหเบ้ยัวกาลาซาดิเนี่ยดีเบ้ยัวกาลาซาดิเนี่ยโทจะย้ายจะยันผิดจะตะเด็ดเช็ดพ่อก้าวไล่ตากัวหอบป่ะเอเดี๋ยวเราทิ้งๆแจ่มันนี่แหละจ้าเนี่ยบาပြောเลยกว่าบาทิ้งๆแจ่มันเนี่ยจ้าเนี่ยเมทิ้งๆแจ่มันนี่ดีโหဖြစ်ပါမလားเมအတော့မကြလို့အဲ့ဒါလို့ဖြစ်တာတမီးမင်းကလေးဘိုင်းကောင်းကြောက်ပြီးဖြစ်ဖို့ဆိုတာဟာအဓိကမအေးกว่าမအေးလို့မအေးတောင်းဝဲနားလေလားကြောက်လေแจ่มတ်တာပဲทิ้งๆတာပဲ
กูหาตะยีหลอกขนาดเล่มเนี่ยโดลักขณะเปี่ยวว่าพี่ผิดไล่จ๋าโหดีมาเสร็จทาลูกว่าตะนี้บ่ฮู้ตะนี้หอก้องน่อป่ามาเว้ยเอ้อนี่โหโมก้องชี้ได้อะอย่ามาไม่ท้าอูเอ้อบ่ฮู้โมก้องเยชะอะอย่ามาไม่ท้าอูโมเมียพี่เยป้อได้อะอย่ากูปุ๊บิ่มเฮ้ตุ้มนี่เบ้มาไม่ทัวจังจีมาเว้ยนี่จังไม่อยากอูไม่อยากอูนี่โหยางกงว่าง่านี่ออสเตรเลียเบียงะบัวสิโหมะแน่เพียงอบอบิ่มดาเว้ยเมติงมูกาอะเปียเลยจุกกูหมิ่มาทัวท่าร่อเม้เด้ไอ้ตะดินจ๊ะจ๊ะจุกเลยเมติงสิอะเปียละเกราเว้ยอะคูโลเปียละชื่นจาวติเยละเอ้ชื่นจาวหุบบ่ได้เมติงจุกเลยอะดิเกซาด้วยกูอยู่ยงไม่อ่ะผิดเนี่ยมาบาเว้ลุเลยลุเลยอเมียได้อย่าๆเนี่ยอาจารย์ๆจีเว้ยရှင်ရောက်လေးကျုပ်သိစိညတာပဲပြောတော့မေတင်ပြောတော့ပြောတော့ဟိုကျုပ်ကမေတင်ကိုတိတ်ချတော့ဟိုတကြီးနဲ့အစဉ်ပြောဆိုပြီးတော့ကြိုးစားရင်ကြိုးစားရနေအခုတို့တရွဲ့တွေဖြစ်ကုန်တော့တာပဲကျုပ်ရဲ့ကုသိုလ်ကောင်ကစိုးပါတယ်မေတင်ရဲ့ကျုပ်တို့ဒီတစ်သက်ပေါင်းဟာဝင်ဖြစ်နိုင်တော့ထင်မရဲ့မိုးကောင်ရင်အဲ့လောက်လေအားမလျှော့ပါနဲ့မေတင်ရဲ့ကျုပ်တို့နှစ်ယောက်ကြားမှာအခက်ခဲတွေအတားဆီးတွေရှိနေတာကဟိုဒါအချစ်စစ်ချစ်မှန်းဆိုတာตัดติปะล่ะเว้ยมาเว้ยละตะนี่มาหนีอ่ะมั้ยสรุปจุจิ้งติပြောเยอะโหยังเลยจุชุ่มล้วนนี่มาติล่ะจุก็ปูซูราวะเมเดนฮอดิยอตัวอาลองเบเนียอูเว้ยจิจิเมเดนเนี่ยจุเนี่ยตั้วเกบูเนี่ยญาติจิเว้ยเออตริยะเสียล้วนเสียตะเนตะปูเนี่ยจังแกมาจุบ่เมเดนရှင်อ่ะเนาะจุกูล้วนเนล้วนเนဆိုပြီးတော့တခြားကောင်မိုင်းနဲ့လဲရှုပ်မနေနဲ့ဟုတ်။ဟာကြံကြီးစီရမေတင်ရဲ့ရှုပ်စီရလား။ဟောဒီရတူရလို့မေတင်ရဲ့အချောဆုံးအလှဆုံးကွန်တော်ကိုင်းအချောဆုံးအလှဆုံးမေတင်ရဲ့အချစ်ကိုရပြီးမှတော့ဟိုကျုပ်တဲ့တခြားဘာမှမလိုအပ်ပါဘူးမေတင်။တကယ်ပြောတာနော်။ဖះစုရပါစေမေတင်ရဲ့ကျုပ်တကယ်ပြောတာပါ။ဟိုမေတင်ပြန်လာမယ့်နေ့တီကိုကျုပ်သစ္စာရှိရှိနဲ့စောင့်နေပါမယ်။အဲ့ဒါဆိုရင်တော့မိုးကောင်ကိုကျုပ်စိတ်ချပါပြီ။ဟိုရောက်လို့ရှင်လေကျုပ်အချိန်နေပေးတာနဲ့အဖေနဲ့အမေကိုလွမ်းနေဆိုပြီးတော့ရွာအောင်အမြန်ပြန်ပြေးခဲ့မယ်သိလားဟာကောင်းနေကောင်းနေအဲ့ကိစ္စမြန်လေးကောင်းနေပဲအော်ရုပ်ချက်ကြီးတော့ဘယ်ပြန်ပြေးလာလို့ရအောင်မလဲအဖေစိတ်ပြေသွားအောင်တော့အချိန်ပေးရအောင်ပါပေါ့မုကောင်ပြန်တော့နော်တော်ကြအဖေသေးနူးလာတော့မှဟုတ်ပြီဖြစ်နေဦးမယ်ဝေးကြရတော့မှသိရနဲ့နှင်းရသလားမတင်မုကောင်ရဲ့တဘောတာနေဖို့ခဏဝေးတယ်လို့ပဲတဘောထားလိုက်ပါနော်အဲ့ဒါပဲအေးကြော်ကြီးမင်းတင်မရှိတဲ့ရက်မှာငါမနေချင်တော့လို့ပါခွာမင်းအဖြစ်ကကြေကွဲမယ်ဆိုလဲကြေကွဲလောက်ဆရာဒါမဲ့ကွာအမေနဲ့ညီမလေးကိုပြစ်ပြီးရွာထွက်သွားလောက်အောင်တော့မလိုအပ်ဘူးဗျဟုတ်တယ်ဗျကျုပ်တို့ကလည်းအဲ့ဒီကိစ္စကိုပဲပြောနေတာတကြီးကတော့နဲ့တကြီးနဲ့ကလည်းဒီသမီးလေးတယောက်တည်းကိုချင်ချာမခွဲနိုင်ပါဘူးဗျာသူတို့မှဒီသမီးလေးတယောက်တည်းရှိတယ်ဥစ္စာตะจี้อ่ะตีนเหมือนตะจี้กระโดดมาตีนหมูกว่าฮะเฮ้ยพอดีชอบပြောเนี่ยแหละไอ้ตุ๊เมียต้วยเนี่ยมีชอบပြောเสียล่ะอ่าอมิ้นหนูว่าละกว่าตะจี้อ่ะตีนมาเหมือนตะจี้กระโดดมาตีนมาปุ๊สิทธิ์ตบอดาผิวซินเนี่ยเปาะเปียงเนี่ยนูญแหละด่ากูပြောล่ะไอ้ห่านี้แท้ပြောတော့งูจิ้มขึ้นมาหมูเลยอ่ะเมียมิ้นหนูว่าสกาซ้องอ๋องน้ามาท้องมิ้นเนี่ยဒီမှာမင်းတို့မယုံရင်ကြည့်နေနော်တကြီးကတော့သူတမီးကိုကြာကြာမထားဘူးပြန်ခေါ်လိမ့်မယ်ဟုတ်တယ်မူခေါင်ဟိုမှာငါရှိနေကြမို့ငါကိုယ်တိုင်ကဒီရောက်နေမင်းလို့ဥကြောင်ကြောင်နဲ့ဟိုရောက်ခံသွားလိမ့်မယ်ဟုတ်ပါဟုတ်ပါနော်မင်းလိုပုံစံမျိုးနဲ့လေမြို့သွားလို့ကတော့ချိန်ကုန်မတွက်လိုက်ပဲမင်းအယောက်စားခံမှာနော်မြို့ဆိုတာလေလူလိန်လူညာလူကောက်လူပွေလူရှုပ်ပြအများကြီးလက်ညိုးရပဲထိုးတာဩဩမဟုတ်မဟုတ်ခမရတို့မြို့မှာအဲ့ဒါမျိုးတွေရှိတယ်လို့သူပြောတာမင်းကလည်းငါ့ကိုအထင်သေးတယ်ကွာဟာရောအထင်သေးလို့ပြောတာမဟုတ်ဘူးမင်းကိုရှင်လေးစက်မဖြစ်အောင်ပြောနေတာဟုတ်တယ်မူခေါင်မင်းဒီရွာကနေသွားလို့မဖြစ်ဘူးဘာလို့လဲဟိုငါ့မှာတဲเสียရဆိုလို့မင်းအိမ်မဲရှိရဟင်ပါတော်တော်အပေါင်းသင်းလုတ်ချင်စရာကောင်းနေကောင်းနော်ငါ့အောင်များခင်လို့လာလို့ငါ့ရဲ့ခံစားချက်တွေများကိုချင်းစာပေးလို့လာလို့ငါ့မှာထင်လဲရတာပဲဟုတ်မလဲသူနေစရာမရှိတူတယ်ကောင်းကြသေးလားဘာဖြစ်ကွာမင်းတို့ဘလောက်ပဲတာတာဟုတ်မင်းကသွားမှာပဲလားသွားတော့ဘူးလေဟောမသွားပဲနဲ့များဘာလဲဟောဒီလိုပါဒီရွာမှာဟောဒီရွာလေးရဲ့အမေရဲ့ပြီးတော့တိတ်ခင်စရာကောင်းနေငါ့ရဲ့တငယ်ချင်းတွေကိုမခွဲနိုင်လို့အမေဟဲ့အောင်မိုးကောင်းမင်းမခွဲနိုင်တာလေငါတို့နဲ့ဒီရွာနဲ့မင်းအမေနဲ့မဟုတ်ပါဘူးကွာမင်းမခွဲနိုင်တာငါသိတယ်ဘယ်သူလဲသွေးစုနာမြစ်ထုံးလေဩမေတင်လို့ဆာမှာမင်းရတယ်မေတင်လို့ဆာမှာအေးမေတင်မေတင်ကြပြမစားလိုက်တော့ကွာ
xin lu ba mẹ phong nơi cha đẻ đành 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 lẽ gì mau nhiên nè xin lu ba mẹ tan trong đất đẻ mẹ đừng lên lát tan san đi ghé xin lu ba mẹ trên mau hiên nè châu nhà ngã biết theo hoa nhiên nè xin bi yên lẽ thuê nè yên nè mẹ tên ngã nên ngủ loãng mà nhé đồng đi là mẹ mô tóc tay mà loãng nè nên nhu yên lẽ thân đó để ngã loãng nè trong một đời yên phát câu yên ngã loãng nè mẹ tên nè lẽ ngã gù mà mê bà nè xin lưu bà mẹ anh không mô lẽ chơi dòng sông liên lẽ đọc ba dê em mơ mà lẽ ngã có tên nà đê bên nhau nhau khuy đi gặp nhau nì đê mà xì duyệt bà bê bóng biết toa đê nên mặn mặn chát đê thầm mê ô lê xin đi mà bê ngã biến duyệt mê mê tên nhìn ngã gồ xây mực cầu nê đi cầu nê đem mi qua chi gà loan nê dòng cha cha nê quán mà đi lê loan nê phong đình nê đê cháu biến nhì gà loan mê mẹ tiếng ngã lên hiền ngủ loãng mà nhé đi lô nè bê doa mà xì đê lưu rì gà mê ngon đang khao sâu nghe nên biển là mà à công lại đau mê ngã dù đã truy rì hoài nì đê xin lưu bà bê cho quên là đê ngã mãi đuổi nghe mò yên nê bê xin bia yên nó ngã tay lo lô anh em biết nên ngủ trễ chi nhé lưu rì gà lê truy trao nhau lắm mê vì điều yêu ngã u đâu chi lê lo mê cho dù rì lê tìm cho nhau lắm mê mẹ tiếng ngã lên nên ngủ loãng mà nhé chỉ cầu nỉ lên mi qua chi gà loãng nè đào cha cha nè quăng mà chi lê loãng nè phong đình nỉ lên cháu tiền chi gà loãng nè mẹ tiếng ngã lên nên ngủ loãng mà nhé mấy anh lưu phụ giúp bác sĩ luôn làm như nó, ngay như này luôn đặt cái này dùng cho anh, ngay lòng luôn như nó lục hết à? Đi, à, mấy mà luôn giờ gì à? Bất du này, u giang hoa mày à? U, anh lưu rồi bất du cái vấn đề mà đã bây giờ, u luôn người nó mới xí được quá. Mấy anh lại nấu này mà bị quá. À, nấu này à mồm quá, luôn này rồi mấy lúc chết đuối xí mà luôn luôn giả mồm, ta chiến số anh luôn luôn giả đấy, bác sĩ cũng chỉ luôn luôn giả, bà má mà bắt được tiền này. Chú bị loạn thao lưu giá đi quá. Ý chú rồi, lâu trái lại mẹ mì hê. Đi hoài yếu mà, ngã tên lâu khâu tay tỏa ra tụi điêu. Tụi nì à bì quá. Hà, hô đà, bà tù lê. Bà tù lê sổ đó. Hù, mát tì. Bà, mẹ bà. Mì ngươi mò xin tỏa. Mát tì sổ ngăn đà mà, quả ngăn đà mà. Mô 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 đi. Mẹ à nè, mát tì chì mà nè, ông nó bèo là. Mẹ sổ hông lên nàm thảo. Mình nói cho lưu xin xin lên biểu bảo là quá. Cái thao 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 quá. Mình cũng nằm mềm biểu dùng xuống. Anh đi cầu mà lì bố mến thần là lưu ngọt biểu bảo. À là biểu lưu ạ. Nhìn lưu lì ạ. Biểu biểu ngoài ngoài lì. Nà nà lì ạ bố bố lì. Nà khá lì ạ su su phu bù. Nín dì bù lì. Cô lông cô bó gào đó tông là làm mê nè. Chị tù hồ lưu lại mà dùng nhớ quá. Mình biểu lì bố mến thần là lưu ngọt biểu bảo. Anh đi cầu mà lì tôi chô mà quá. อะไรดอกวะเอ้ยกว่าลุ้นอยู่จะเอาจานมาอ๋อๆๆมาล่ะพี่เฮ้ยอุ้ยนี่เนี่ยล่ะนะมากว่าไม่เปียวจะชื่อเลยสุบิดูเลยสุขันพี่แล้วอะงาโดอารมณ์ส่งนี่เป้ช่องตัวนี่ล่ะอ๋อๆๆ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 
โอ้ดิเฮียโอ้ดิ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 โอ
luna pi lu de de ro ma ma ta khan tat de yo mo bu le mo bu kwa min no ro nga pyo ta khaw ti ya na ma taw mu ho ho nga lu o bwa ku do me so da le mai ma yi do me mai ma yi do mai ma ta kho ma a la le ni da ma ni da ma to taw le ya da le ba lu kho ma ro a me ya to taw lu ma phit bu no me ya le thui la nga o pyo pi pi kwa thui la tu ku ong yin de thui la li u de ta phat ka nya ja yin de hu ta ji gao ja de chein ku ku ong la kho wa de ku ke khu da ho ba yu kwa tu ne ya ho ba yu a di ta ji da pu si na phu ya tai a sin bi da mo hu ho de ho de ho de ta ji da ma pu si na su de da si bu โอ้ปุ๊ซี่เนี่ยสิกว่าตะจี้ตาเลยกว่าปุ๊ซี่ซอบาเลยปุ๊ซี่ซอจองเลยแน่นาบาเลยฉี้ดิเอ้ยเปียวๆลีเนี่ยแน่ๆจองฉี้ไอ้กองเลยกว่าอ๋อโหก็เอ้ยทีนี้พี่โดเมเต้โหแล้วไม่ยึดนี่น่ะเนาะเอ้ยไอ้กองก็จี้ไม่อยากกูงาแล้วจี้ไม่อยากกูไอ้กองก็จี้ไม่อยากกูดีกว่าจี้แล้วไม่ติดซะเลยกว่าไอ้เราหมดตะคู่ไม่ซีดิเลยดีกองนี้อพ่อไงเราไม่มั่นไม่ยอมบ่รู้ลงจําเลยเนาะเออโหดๆไอ้กูแล้วดูยึดๆๆอ๋อเม็ดหน้าเผ็ดตัวมาเม็ดหน้าเผ็ดตัวมาเม็ดหน้าบ่รู้เผ็ดมั้ยเม็ดหน้าเผ็ดตัวมั้ยส่วนเม็ดหน้าโกด้านเนี่ยหมอมล่ะวยินตรงเนี่ยตึ้งไหลมั้ยยังไม่รู้ง่าไอ้มาเงยไม่สิเด้อกว่าไอ้สิสู่ปูเป็ดเด้อเออเด้อเด้อปิดเด้อเด้อเด้อกว่ามิ้นอารมณ์สู่เด้อง่าเมียนน่ะเล่นเลยน่ะตัดใจไล่มาล่ะกว่าอะล่ะสู่ปูเป็ดน่ะปิดไปล่ะดิมิ้นเมียนน่ะอะล่ะเป็ดเสียไม่รู้หรอกกว่ามิ้นง่าบอกจริงน่ะไม่มาโคล่ะกว่าเมียนน่ะเผ็ดแต่หนีฉิบาเด้ส่องเลชูขมောက်เลส่องอะล่ะสู่บดุบ่มันไม่ปิดหรอกกว่าเออแล้วไม่รู้ว่าเลยว่ากูเล็กกว่างาเลยยิงคุณเนี่ยกว่าเฮ้ยนี่เนี่ยมันไม่ยิงคุณมาโหงายิงคุณมาอูดิอูงามีมีเลยมีเนี่ยตัดอยู่กว่าตีอ่ะป่ะกูเมียกูยิงดีดีแล้วคุณน่ะกูอเปลี่ยนคิงมาถุยละตาปาละเมียกูน่ะดีแล้วกูเจ๋อหูมาเฮ้ยอะตองยิงเนี่ยตูเนี่ยยังไม่ยิงเนี่ยกว่าอ๋ออยู่ป่ะตองมาละโอ๊ยตะเกลือเมียถุยละโคบี้เบ้ขอต้อมมาละเมียขอต้อมมาละหาเมียเลยงาอีขอรู้ผิดมั้ยอ่ะอะไรสงง่ายอีขอละแกนี่ว่าช้องเหมือนช้องเหมือนฮะมึงรู้ยังไงรู้ยังไงมึงรู้เองไม่ขอบุ้มบัดอ่ะไม่ขอละมึงรู้ว่าดิช้องเหมือนสุดแล้วมึงรู้อ่ะอัจฉิไม่กังอัจฉิปุ๊กเลยกว่าเนาะฮะลิมึงรู้ยาวกินเอายาวจังคู่มั้ยตายเนี่ยเสียแล้วโอ้สิพูพงยังคู่เลยอ่ะล่ะกว่าไม่ได้ไม่ขอมาเหรอเปล่าคู่ฮะลิซีซั่นมีดลึลๆๆผิดอ่ะเลเรียลิเลซอกเตลิเลซอกเตลิเลซอกเตลิสุดิบดูมาเลยจิวไอ้นี่มางาเลยจิวปุ๊บๆๆช่องช่องแซ่เลยไม่รู้กว่าดูเลซอกเตสุดแล้วบีอ่ะอากาศเลยไม่ชิวโอ้มึงเนี่ยสุปิ๋วจ๋าตัวเลยมั้ยฮะถ้วยล่ะลาไปล่ะลาไปล่ะฮะบ่ลาไปเลยงาอู้มาตั้วมะโลเป็นน้องหนูแลมั้ยฮะไอ้น่ะตั้วมะโลอะเปียมาไอ้น่ะงัดส่งขึ้นไปซะใช่ฮะส่งอยู่มะโลฮะล่ะเอ๊ะดิยังมาบ่ล่ะมั้ยเอ๊ะตะมิเล่นดำมะยะตะมิไอ้บ่เสียนะเป็ดไหนไปซะอเมยไม่จ้างจริงเนาะไอ้ตาตั้วน่ะไปจ้างจ้างมาเมียเมียไปป้อให้อมะเล่นงาแล้วทีนี้ญาติมาบ่รู้ผิดแต่ไปกันเล่นนะมาเนาะญาติไม่นี่ไอ้ตาแล้วตั้วจริงดีเชิงจ้างมาแล้วส่งอยู่อ่ะกูก็อมะเล่นเอไล่ตาอมะเล่นทีเชิงจ้างมาไปกันเล่นนะมะเล่นช่างอ่ะแล้วช่างอูมะเล่นสบัดถามเบ้เดี๋ยวโอ้มาส่งบัดเนี่ยถั่วละพี่มึงไปซ่องๆอีซ่องดิละซ่องบัดอ่ะมึงซ่องบัดได้ป่ะเฮ้ยอะล่ะถุยละเว้ยตัวซ่องบัดทําไปดิอะล่ะกูถุยละเว้ยอะซุมีเนี่ยต้องขอมีเนี่ยต้องขอดิเดี๋ยวกูเป
ตีเมียนเราลุกกันเนาะจ้ะเฮ้ยมึงไม่ลุกมึงมาตัวคนมึงไม่ลุกเล่าเล่าตีจ้ะเราไม่ลุกจ้ะมาเนี่ยว่าตีจ้ะไม่ตีจ้ะเสียงเสียงกูเนี่ยจ้ะคุยเล่าคุยเล่าคุยเล่าเนี่ยเฮ้ยเฮ้ยมองเมียนเราเนาะเฮ้ยมึงมาเมียนตัวเสียงเมียนเราเนาะเฮ้ยมึงเล่าเฮ้ยมาโอ้เนี่ยเนาะตามมาชนเนี่ยยิงยิงลิ้นเล็กผิดแล้วตะจี้กูโอ้ยอืมเปล่าไล่ทีตะจี้อ่ะเปล่ามาป่ะกว่าเปล่าไล่ป่ะสมมุติเปล่ามาเปล่ามาเปล่ามาเปล่าเลยมีซะโอเคดีโลตะจี้ชุดโยวาเลยอีกวยตาเนี่ยนี้เดี๋ยวมาล่ะเนี่ยฮะอีกวยตาก็ยกไว้หมู่ใบตะคะขะเหมียวบ่รู้ใช่มั้ยตะคะเปล่าอ่าดีโลดีโลดีโลหอบป่ะดีโลสิป่ะแม่เปล่าน่ะบ่รู้เตดิตะจี้อ่ะบ่สัดจีนแจ้นี่ล่ะโอ้เปล่ามั้ย เดี๋ยวเดี๋ยวสิบาดเลยเพเพตะจี้ตอจะปะวินจีนก็ไม่เมเดียวเท่าตะจี้เนี่ยเอาป้องเนี่ยเอาไม่เหนียวมั้ยจนเอาเปล่าไอ้ตะบองมึงบ่เอาตะจี้เบตะบองเมียวเนี่ยง่าโอ้เพเพบ่ขอเนี่ยโอเคเนาะโอ้ดีโลสิบาดเฮ้ยญาติกองนี่จนเราอยู่มาเหมียล่ะไต่บาดเลยตะจี้โอ้โหโคล่ะเมียวอ่ะบ่เอาตะจี้บ่เอาตะจี้เฮ้ยบ่เอาตะโตตั้วโคล่ะบาเฮ้โคล่ะ โคล่ะโคล่ะโคล่ะดิจิบ้าโคล่ะโอ้ไม่ตั้วโคล่ะบ้าไม่ตั้วโคล่ะบ้าไม่มาตั้วโคล่ะจังเราอ๋อเมนโนเลี้ยวซะลงไม่มาโคล่ะโอเคพ่อโคล่ะพ่อโคล่ะจังเราตั้วอ่ะพ่อไล่ตาอ่ะพ่อไล่ตาไม่มาตั้วโคล่ะบิสุโคล่ะโหตั้วไล่มีดออีชิงโคล่ะบ้าดิจิฮะอ๋อโทอีชิงโอเคอ๋อดออีชิง มุซ้อมมาอีเว่กว่าแต่ละ50จ้อนี่บีกว่าปะเยเนยเดต่นบีช่องตัวนี่บาบีกว่าตะจี้อ่ะเลยเปียตะยะตี้เนี่ยเพิ่นช่องโชเลยซะละไม่จ้าบูล่ะอ่าโหว่าตะยะตี้บาเปียด่าอ๋อ
ဒါမယမ်းပြလीအာအေးဘာကြီးပြောနေမှန်းမသိဘူးညာမင်းတို့ကဘာလို့ခိုးလာရမမဟုတ်ပါဘူးဒေါ်ရွှေရှင်ကိုကျွန်တော်ခိုးလာမဟုတ်ပါဘူးဗျာဟိုဒေါ်ရွှေရှင်ရဲ့သမီးထွေးလာကိုခိုးလာပါကျွန်တော်တော့ခိုးလာပါဟုတ်ပါဘူးဟိုသူခိုးတော့ကျွန်တော်အဲ့တော့အဖော်လိုက်ပြီးတော့လိုက်ခိုးပေးကြတာပါခိုးပြီးပေးတာသူတို့ကဟုတ်လားခိုးတော့ခိုးတယ်ဆိုလို့အဖွားကြီးဒေါ်ရွှေရှင်ကိုသူတို့လက်ထက်မှာတွေ့တယ်ဆိုတော့ဟုတ်တော့ဟုတ်နိုင်နေတကြီးရဲ့အဖွားကြီးရဲ့မြင့်တွင်းတွေပါလေကြားနေကြားသလားတော့မမေးနဲ့တကြီးရဲ့အဖွားကြီးမြင့်တွင်းကနောက်စီကတ်နေပြီမြင့်တွင်းကနောက်စီရောက်အောင်ကြားတယ်ဆိုတော့ဘာဖြစ်လို့လုံးလုံးကြားလာတော့ဒီကောင်လေးညအဖွားကြီးကိုတညာလုံးခိုးပြီးတော့အဖွားကြီးအေးအေးလေးပြက်ပြီးတော့မြက်တွင်းကနောက်စီရောက်နေတာနေမှာဗောတကြီးရဲ့ဟုတ်ပါဘူး။အော်ရှီယာလက်ရပြက်သေးလားလက်ပွေရည်ပဲတွေ့လားဟုတ်အဖွားကြီးကိုစောင်းနဲ့ပတ်ထားတာဆိုတော့လက်ပွေရတော့မတွေ့ရပါဘူးတကြီးအဖွားကြီးကစောင်းပတ်နေလားအေးအဖွားကြီးမှစောင်းပတ်ရှိနေတာဟုတ်ဟုတ်ပါတယ်တကြီးအဲ့ဒီစောင်းပတ်ကြောင့်ကျွန်တော်တို့ပြဿနာတက်တာဗောတကြီးရဲ့ဟေးအဲ့ဒီဆောင်ဘက်ကြောင့်ပြဿနာတက်တာဘာဖြစ်လို့လဲဟိုထွေးလာလေသူဆောင်ဘက်ပြီးတော့စောင်းနေမယ်တဲ့ကျွန်တော်လာခိုးပါဆိုလို့ကျွန်တော်ကအဲ့ဒါဆောင်ဘက်တရထွေးလာအောင်မလို့သွားပြီးတော့ခိုးတာတော်ရေးရှင်ပြင့်နေတယ်မှားသွားပါတယ်တကြီးရဲ့ဟုတ်ပါတယ်တကြီးမှားသွားလို့ဘာမှားကြီးရလဲဒါလို့ equator နဲ့နီးနေလို့ဘာဖြစ်လို့သူကဆောင်ဘက်ကရှိနေရတာလဲဘာတိပီသဘောပေါက်ပြီအထင်မှအမြင်မှဆောင်ဘတ်မားတဲ့ကိစ္စပဲ။ဒါပါပဲ။နော်။နောက်ကိုဒီကောင်လေးဆောင်ဘတ်မမားရအောင်ကြုံဆုံးမှမယ်ဗျာ။ကောင်းပါလေကောင်းပါ။နောက်လည်းရှင်းတတ်တော့။ကဲပြန်။ဒါဆိုလဲကျွန်တော်တို့ပြန်မာတော့မယ်ဖေဖေတကြီး။ဟဲ့။ဟင်။ဘာလဲဖေဖေခေါ်။မခေါ်နဲ့လို့ပြောတယ်။ဒါဆိုလဲဒရီတကြီးပြန်မယ်။ဟေး။ဟာနေစမ်းပါကွာ။ကဲဒရီတကြီးပြန်လိုက်ပါဦး။အေးကောင်းပါပြီငါသားတကြီးရဲ့။ဟာမင်းကြောင့်ငါမားလာပြီ။ဟာကွာ။ဟာကဲတငယ်ချင်းတကြီးပြန်လိုက်ပါဦး။ကောင်းပါပြီရောင်းပါရဲ့။မလို့မင်းတို့နားထောင်မင်းတို့အုပ်စုတော်တော်ရှိုးပါကျော်ထဲမှာဘာဖြစ်ဖြစ်မင်းတို့အုပ်စုပဲညာဖြစ်လဲမင်းတို့အုပ်စုပဲအခုတစ်ဖက်ရွာမှာသွားပြီးတော့လူမာပြီးခိုးတော့လဲမင်းတို့အုပ်စုတကြီးရဲ့အုပ်စုဆိုတော့ကြီးတော့ထဲမပြောပါနဲ့ပြောရကွာမင်းတို့အုပ်စုပဲအခုကိစ္စကတစ်ဖက်ရွာသားတွေသဘောကောင်းလို့ဟုတ်ရင်မင်းတို့မျိုးကတ်ကိုတန်းပို့လို့ရတဲ့ကိစ္စနားလေလားနားလေပါလေနားလေပါမင်းတို့ကလည်းမင်းတို့ပဲကွာဖေးချစီစီနားတဲ့ကြားတဲ့အမမာခိုးရတယ်လို့ပြောတာဩဒီကိစ္စမှာကောက်ဆာမင်းလည်းပါတယ်ပေါ့ဟုတ်တယ်ပါတယ်ကျွန်တော်စီစီနားတာဟုတ်တယ်သူကောက်ဆာမဟုတ်ဘူးဟာကျွန်တော်စီစီနားမဟုတ်ဘူးဟုတ်ဒီလိုပါဟိုနှစ်ဖက်တည့်ရလို့တည့်ရခံရတဲ့စကားအသွားလာကိုကျွန်တော်အပြန်အလန်သုံးသပ်ပြီးတော့ကျွန်တော်ဆွေးမင်းပါတာမပါလို့ပြောဒါပဲမပါဘူးမပါရင်ပါတဲ့ကောင်နဲ့ထင်းတော့ကဟဲ့ကောင်လေမင်းတို့ကဖောက်တယ်တွေပဲကွာဟုတ်တယ်မလားကိုနေကကိုမမ်းမိနေမလားမမ်းမိတယ်ဟဲ့မမ်းမိဟာတကြီးဟမ်ဟုတ်သူလူကများရနေတယ်ထိတ်တော့ကလေးပေါက်တယ်ခြေတော့ကရှေ့ချောင်းမဆန့်ဘူးမဆန့်ရင်တပေါက်တစ်ချောင်းတက်ဟမ်ဟဲ့ကဘာပြက်ကန်ရှောင်းတို့လဲခြေတော့ပြောတာခြေတော့ခြေတော့ตึ้ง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 ตึ
ตะจี้ตะจี้ยีนี่ตอดลูกก่อนล่ะเฮ้ก่อนน่ะบ่ก่อนตะจี้เอ้าจันเจนเราตะจี้ยีสาเลยตะจี้เฮ้เด้ตะจี้ยีสาเลยไม่ไตผู้กว่าเฮ้เนี่ยตะจี้ตะบ่ก่อนดิโอ้ไม่ไตผู้เปล่าล่ะกว่าไม่ไตผู้หลบเปล่านี่ล่ะตะจี้เลยเปล่าจุตะบ่ยิสะเปล่ายิสะดิยิสะดิกว่าจะตะจี้เลยเปล่าจุตะคาตะจี้โหยีตะโอลาลูบุเลยโหจุกโหได้จุบีตาดิเลยอะไรโหจุกอ่ะตูน่ะตามมาโหลไล่ตีเลยตะจี้เฮ้ยอะไรโหไม่ยีโอยั่วบีลาบุเลยตะจี้เฮ้ยตะจี้เฮ้ยตะจี้อ่ะไอ้จองตวยเมียวทับบีอะเป้เป้จินเลยเฮ้ยเนาะอะเป้ทับเป้ยังตะจี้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 ตะจี
没有对的妹妹，没有对的妹妹。哎呀，没有没有没有，不要不要不要，没没，只有三姑的，三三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 三姑。我不知道。等了，嗯，哦，来，把皮打开。啊，阿姐，我把门钉到别那边。啊，哎，别别别，哦，这边到那边，到这边，这边到那边。啊，那边。哎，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 你呀，你把这家嘛奶奶骗过来住了，奶奶是阿姨爸拉的。哦，别奶奶是阿爸老管，阿哥伊尼尼管，南安那边，澳大利亚那边啦。哦，哥伊，你讲啦。哦，哦，格来 see you。see you。刚才，see 多少钱了？哥伊，哥伊啦，别问这啦。哦，别 see 多少嘛奶奶管 ，no sir 的。No sir, da. Tami, Tami piang lara, Tami wen dalih dah. Tami ye, Tami uli, Tami ni dah luar ni halat tidak. Tami uli piang kong lu sahih kena li. Tami piang sami ye belupo. Hau deh Tami. Bagai sa, memang sedang piang lara. Oh, apa ni Tami uli luar lupo? Belok le uli halat le. Oh, jauh deh jam itu mudah lu. Eh, jauh jenis soalnya kalah. Tami halat piang jenis ane tuwe. Hah, kui, tengok ni balik panah. Belui lah.快点！现在我们都没过来，没过来。哎，我爸，伢贵，没白弄的话，先别白弄的。别白的贵呀，哎，就那澳大利亚个，就那托克里巴拉。呀呀，酷了，大。啊，别那货嘛，我贵呀嘞，我一接的输的托克里巴拉嘞。我输他呀。哎，那就那阿里乌里呢，就那西山的汤姆，就那新山的，那不了就那沙布尼子的，就那汤姆那贵。哦，你在买呀？那一里，你这啊，把你家表弟那个呀，哦，他那哦，路明了，送大伙家的包过去嘞，不错。哦，好嘛的瓜，把白露露新皮布一个，新皮什么啦？啊，皮完了过去，哎，这种二十号，那个鸟就多了，哦，这种累了他嘞，哎呀，你那个呀，哎呀，你喏，这种奶奶弄小啥的。哦，一波，都是你别家里的高粱五个，他们玉米多种的话了，光没黑，都不个一锅粘的你的五个，我一的可以，哎，那边哪里的看嘛玉米粗啊？哦，哎，面表嘛是上面没多少男的比，不哎，啊，不要那话嘛喽，那你，那俺家澳大利亚可以啊，苏拉的节目那边多嘛收入，哎哎哎，刚刚的话是为老东西便宜了没？今夜里把你下午睡不过的啦。哦，好的鬼，今天我们打理不留到打鬼呀。哎，今天啥味道？今夜下午今天，龙马弄个鬼，龙马弄。咪，阿丽，你话今夜在太阳里，都今夜会留到打的。咪，你那干部，干部，你咩干部？就搞跑路干部。马联系你，嘿，我看你。嘿，对麦，他们在干些啥的麦？没事不用的。哈，好大嘞，你不，都还给给你这。别毛病咯，哎，老师的，这嘛都要查，这嘛要查，这嘛要查，都没哎。哦，好，七十二公的不，养我七十二公的，哎，你不要看见咯，你不要来想看见的。OK， 好，给爸爸一把。比你嘞，
没到期，看看嘛。不，哪鬼？没嘛，管他的。啊，没哪用过呀。我这老师一家子的妹妹都不让我们拿钱的。李伯，我们骗你这么多嘛，都没拿上呢。啊，俺拿的阿姨，不要多。没，你啊，李伯掉个皮，马路还没跑。我爸爸的，你们爸爸的李伯陪他们嘞。嗯，都爸爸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 ，拿妈妈。嘿嘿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 好了没啦 ？OK， 哎，阿弟，俺们来讲就变出来了哇！哈，哈 ，OK OK， 哈，阿弟，某某，你，阿弟，你帮我做几页？走路表弄好了，困难弟弟听懂干没？走，哦，听懂干了，困难妈妈比的啦，阿弟，比如走路阿弄阿哩，哦，过别过，哦，吹的是没路，手在在啥啦？好点啦，哎呀，我跑步嘞，我跑嘞，我跑，哦，这几下变成中变好，老变好，嘿老。变了耶！地变的呢，没啥事喏，没啊，别个俺都玩一看没了喏。阿弟，这个你弄啊，别的来就弄他来着。阿弟，别的我看都没有了，阿弟。没有。哎，你贵在那里嘞？那我们那布的硬啊的，看那我们那硬啊的。俺这没呢，俺都妈的，一看不要让那下穿的家。啊，血液多，没那边路大高速中，俺有啥的多？别弄，哎呀，跳不来。要不跳啊？阿弟，一看不溜的啦。没溜过。哦，天怪我，阿弟。没路，没路，英国边疆了。啊，妈妈路，妈妈路不要了，自己。妈妈路啊，英国边疆的，英国边疆的，英国边疆的。对了，哎，我，哎，唱一下，唱，咱走走一呗。不容易，不容易的。啊，好难的，我。啊，没路，没路，有啊，不行，有啊，进来了，我。我都二十年不听你话，真的呢。二十年都不撸撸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 撸的。我出来没啊？没把你抓空了。不提不提抓空。啊！不提抓空。好吧，不抓空不没事，没没了，对吧？乌雷波啊，雷波，没定乌雷，那抓我哪里啦？给他点酒。来，我们酒，酒精快杯。没事，我来跟你讲。OK， 那别买酒的哟。啊！没乌雷，那是的。哦，那的。阿斯亚嘛，只能那是的。哦。那你怪说的，俺想开的。阿斯的尼亚路，那是的嘞。阿斯的尼亚路。哎呦，我尼玛哩呢？没有。没有，到路那头到了，没地了是。哎，没地耶。哦，挨在这，这有个牌。没那个有啊，这家这都是的，走过。哦，是的，都是木包呀。多的讲是咯，多的呢，办的是咯，比我这样的高嘛。好办嘞，好办。越的累不？喏，你这么没得力的看啥嘛？我一路演。哦，一路一百啦。我春节开路都背了路没包了。啊，你那个小姐嘞？对吧？一样的。嗯？啊？几多买的？一样的。多少钱嘛？你不？几多？你不？一样的，给他们。你不？你不？那我包住啊！包别的嘞？哦，看啥呢？你包看？哎，没，哦，一的嘞，有啊的嘞，我看啥？哦，这那是刚好看啥的？这刚好是包家的。哎，到搞下里，这下，哎，你不？你不？哎，你得包，你得，你得包，你得，哦，你不？就没这心的，没吧？我你不啊的，哦，二十的呀。哎呀，变哪来是喽？阿弟呀，对酒里头变不变了嘛？变没收着过，没一变我嘛呗。你干嘛？嗯，干嘛？我是要把它倒漏的。什么漏？倒漏的？哎，什么漏？啊，不是什么漏，别人说的多大啊？过，哈哈哈哈哈！你以为那别人的不是漏啥嘛？那是真的，为什么？啊，这怎么过？没那漏，别人哪里有变没收？也讲多的了，他不过。
ये जंग ले ला मैं ली बॉय तो घूर का हो बाया लालू तीमा ले ला ले यार मैं ली बॉय ये को ये लो जी मैं सुनो तीमा भी जी लो यार बोपा ऐ हो मार ये को तुम जी ताकू जी ऐ लोग रा बिना यार जी मैं सुन ये को S two O लो खोले प्यार ऐ नहीं ना गटू आठा हो रे चीमा देने ना गटू हाँ बालों गटू आठा हो हमारे को ऐ प्यार मैं सुनो को एक सुरागा हाइड्रोजन ओ सुरागा ऑक्सीजन वा नज़ारे तो आप हमारे ये भी ला กรอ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 กนาวาละเอนาวาละเอนาวาละเอไปก่อมานี่จะเราอู้ท้องนี่บาล่ะเฮ้เจ้าสอนเนี่ยตัวมาจะลิลิจะลิลิขึ้นตรงมั้ยเนี่ยเอ้ชูโอเสียไอ้เจ้าเปียวเนี่ยบาลุตะอีจ้ะโหเจนเราออสเตรเลียมา ดาမျိုးတွေမမြင်ဘူးဟင်ဘာမျိုးတွေလဲဟိုတို့ထင်ရနေဟိုမြင်ပဲလीအောက်ပါလीအောက်ပါလीဒီဘဲနဲ့ထင်ရအောက်ပါလीအောက်ပါအောက်ပါဟုတ်သားပဲဟိုလက်ထားတာမားနေတို့ဘယ်ရေမစိုးဓာတ်ခွဲကြည့်ရင် H2O ပဲတွေ့ရတယ်အဲ့ဒါယူကြီးအဲတောက်လို့ရတဲ့ရေစမ်းကြတော့ပြူဒီဖိုင်ရင်းငင်းဝါတာပီ87အဲ့ဒီမတောက်လို့ရတယ် ငါတို့ဩစတြေးလျမှာရေတူးတာတော့ရေရှာတာတော့ခင်းမိနေပြီကွာခင်ဗျားတို့ဩစတြေးလျမှာရေတူးတာတော့ရေရှာတာတော့ခင်းမိနေပြီကွာဟုတ်အဲ့ဒါဆိုအတော်ပဲဗျာဟိုကျွတ်တို့ရွာမှာရေရှားလုံးလို့ရွာသားတွေအလုံးဒုက္ခရောက်နေကြတာဗျာဟိုရောက်တုံးရောက်ကြအဲ့ဩစတြေးလျဟိုနီးပြည်နယ်တုံးပြီးတော့ဟိုရေလေးပါရေရှာပြီးတူးပြီးသွားစမှာဗျာအာရေရောမြေရောရှာဖို့ဆိုတာရေရောမြေရောသိတဲ့ရွာကန်တယောက်လို့တယ်ကွာဟု
Apa tu pihon malay? Oh, tu bapa ni. Mimi mah apa ya om? Tu mah meeting le, kau lagi. Ada mah meeting le, pihon lu ya mah. Mimi mah meeting le, simpi mah. Wira, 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 wira. Pare, pare. Ini kau lagi. Pare. Oh, dah main tu kunci dah ni. Cenon ni mah le, mengli ada yang dempsi ni. Anu ada yang jadi soli. Tu mengli apa ni mah? Ya om, meeting kau lalu mah ulah. Kau lagi ya mah bawa. Dah mah tu li apa ya mah gua. น้าสุเมียเองอ่ะคณะคณะยอดดุมาเปียฮะอ้าวมาบ่าวโหมีย้อยย้อยชาวเจ้าเนี่ยลาเปียเมลูด่าย้อล่ะโหดอโหดอโหดอฮ่าเมนูเนี่ยสกากอกนี่แหละตะกวางาโกยะทะเมซาญ่อนี่แล้วอ๋อเอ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 อเ
လေးပွားဦးလေမတိမ်မဆောင်ဘိမ့်မောင်းနေပို့မယ်ဗျာဟုတ်တယ်ဟုတ်တယ်ဟာဘာလို့လဲဘာလို့လဲဘာလို့လဲလေမာလေမာမင်းကိုခေါ်တာမင်းကိုခေါ်တာဟုတ်ကဲ့လားတကယ်ပြောတာလားတကယ်ပြောတာပါဟဲ့သူကလေတာညို့အရန်လွမ်းနေတာဟဲ့ဝမ်းမကြီးတွေ့လဲလွမ်းတာပဲကြောက်ပြင်းတွေ့လဲလွမ်းမိခွက်တွေတွေ့လဲလွမ်းသူကလေသူတကယ်ချစ်တာတိလားငါလဲသူတကယ်ချစ်တာပဲဟာတမ်းမဲ့လေသူကလည်းမြဲတဲ့နမောနမဲနဲ့ဆိုတော့အဖေကသူ့မျက်မှောင်ကျိုးတာပေါ့ဟေးငါမျိုးတို့အစားကိုရင်မောပါလေအဲ့မိုးခေါက်ဆိုတဲ့လူကလည်းတကယ်ဟုတ်တယ်ဟဲ့သူကသူ့အပြစ်မှနေကောင်းတယ်နော်မိဖြစ်ချေချောင်သူပြောဟာတလွဲတွေဖြစ်တော့တာပဲတိလားဟဲ့ကလေးမကြီးရှမ်းဘာကြီးတွတ်ထိုးနေရလဲမလာထိုင်လားဟုတ်ကဲ့မင်းလည်းချက်ပြီးပြီဟုတ်ကဲ့ချက်ပြီးပြီသမီးမင်းကလေးဆိုတာအိမ်မှာလကားမနေရဘူးအင်းမူကိစ္စဘာကြီးရောက်ဘာလိုအပ်တယ်ဆိုတော့မြင်အောင်ကြည့်တယ်မြင်ချက်ချစ်ထားလို့ရနားလေဟုတ်ကဲ့ကဲသူ့ဝင်သွားဟောညာမင်းကသမီးကိုပြေသွားမှာမြင်းနေရာသွားရှာလို့မြင်းနေရာသွားရှာရအောင်မင်းကသေတော့မှာမလို့လားမသိခင်ခေါင်းနဲ့မြေခွက်ကလေးကြိုးရှာထားမလားလို့ဟာကိုကြီးရလဲဗျာလူယူနုနုထုတ်ကလေးမိမတော်မရသေးဘူးအခုတို့ရွာအီကွေတာနဲ့နီးတယ်လေဟောอีกวยดาเนี่ยนี่ก็จะไม่ပြောเนี่ยตะยัวลงงาပြောซะตะยัวลงตีบีกว่างาตะมี้เนี่ยอีกวยดาเนี่ยบ้าไส้เลยไส้น่ะบ่เปียอะกูเนี่ยแหละเล็บปัดไม่ได้บ่เปียเฮ้ก๊องเล็บปัดแหละมึงงาปัดแหละต่ายเนี่ยโหซอกท่าล่ะอีกวยดาเนี่ยนี้โหลปูโหลไอ้โหม่ซอกท่าล่ะต่องโหลงาปัดแหละแท้ท่าล่ะหอบมาดิกูยาจนเราเนี่ยไอ้อีกวยดาจ้องไม่ပြောมึงบ่อีกวยดาเนี่ยนี้แหละสรอกอปูไว้ดิตาผิดไอ้တော့เยช้าล่ะบ่กูยาအဲကျွန်တော်ဩစတြေးလျမှာကျွန်တော်ဒီ technique တွေဒီလေ့လာမှုတွေကိုကျွန်တော်အသုံးချပြီးတော့
ဒီဟွာမှာကျွန်တော်ရေတွင်းနေတွင်းတူးမလားလို့အဲနောက်ရောက်မဲတရားလဲဒီဟွာသူဆိုတော့သူကမြေကျော်ရေကျော်သူကပြီးနေပြီရေကျော်မြေကျော်လောက်ငါလည်းသိပါတယ်ကွာအာကိုကြီးအသက်ကြီးပါပြီဗျာမြေကျော်ရေကျော်ဆိုတော့တောကျုံထုံရဲမှာရှာတာအာကိုကြီးအကြောက်ချက်ဘူးကွာရေကျော်မြေကျော်တောကျုံရှာရှာတယ်အော်အဲ့ဒါဩစတြေးလျတက်ကတဲ့တည်းလေကိုကြီးအဲ့ဩစတြေးလျမှာမြေကျော်ရေကျော်ရှာဆိုတော့တောကျုံထုံရဲမှာရှာတာကိုကြီးအဲ့ဒါရှိဟာအာရေပြည့်ပြီအရှိရလဲသကြီးရေပူလို့လားမသိဘူးတပြည့်ပြည့်နဲ့ခန်းလာတာအဲ့တော့ရရအောင်တော့မင်းစစ်ခတ်ခဲ့တယ်တော့ရတော့မရတော့ဘူးเนาะအဲ့ဒါပဲလေအဲ့ဒါပဲအပူပိုင်းဒေသဆိုတော့ရွာသူရွာသားတွေရေတုခိုင်းအောင်နေတယ်လေဟဲ့မလောက်တုခိုင်းအောင်နေလဲအဲ့ဒါကြောင့်ကျွန်တော်ပရိုက်တလူကောင်ကိုလှုပ်ချင်တယ်လို့ကိုပြောတာမင်းပရိဘောကလှုပ်ချင်တာဗီဒီယိုလေးတစ်လုံးတော့ကျွန်တော်ရရင်ကောင်းမလားလို့အာပရိုက်တလူပြောတာကိုကြီးကကျွန်တော်ဩစတြေးလျမှာနေတာကြာတော့ကျွန်တော်ဩစတြေးလျသားတွေပေါက်နေတာကိုကြီးအေးမင်းရှင်းအောင်ပြောပါမင်းကဲဒီဝိုင်းပေါ့လားဟုတ်ကဲ့ဟုတ်ကဲ့ဟဲ့ဘယ်လိုရှာနေပဲလိုက်လို့ရေရှာရေရှာနေရေရှာမှာမဟုတ်ဘူးနေရှာမှာကရောင်ချားရှာမှာလားအေးဦးအမလီဝေါ်တော့ရတော့ဦးရေအခွင့်သာလို့အခုမပြောချင်တာကြာရင်ခုမှပြောရတော့ဟဲ့ဟမ်ရေလည်းမရှာဘူးရောင်ချားလည်းမရှာဘူးနေရှာမှာအပေါ်မှာဘာဘာရှာမှာလဲအမိမမိမဦးတော်ကြီးပျောက်သွားလားနေတော်ငါမိမပျောက်သွားလို့မဟုတ်ဘူးညငါဘေးမှာအိတ်နေတာကုတ်လိုက်တာတပြင်းပြင်းနဲ့ဘာကုတ်တာလဲဦးခေါပေါက်လားတန်းလားမသိဘူးအဲ့ဒါနဲ့သွားရှာပေးလိုက်ဟုတ်ကဲ့ဦးမလိုက်တော့ဘူးနာတန်းသွားရှာလိုက်တော့ဟုတ်ကဲ့ညငါဘွားနဲ့သမီးနောက်ကိုလိုက်သွားဟုတ်ကဲ့ရေရှာတဲ့ရေပဲရှာပါစေတခြားမရှာသေးနဲ့မင်းလည်းပြဿနာရှာမလာနဲ့တော့သွားလိုက်တော့ဦးဒါတန်းပဲရှာတော့မယ်အဖေသွားတော့မယ်အေးတို့မိုင်းတို့မိုင်းတို့ရောမှာရေတွင်းတွင်းနဲ့ရှိတယ်ဆိုတော့ဟုတ်တကယ်ဘောလေးဘောရဲ့ဟာအဲ့ဒါဆိုရင်မမှန်ဘူးဟုတ်ဟာဟိုဘက်ရောမှာရေတွင်းတွင်းမှမရှိဘူးဆိုတော့နေရွာပေါင်းမှတွင်းဆိုရင်ပုံမှန်တယ်ဩမင်းရယ်ကွာဘောတွင်းလေးလို့ပြောပါမယ်ဟာဒီလမ်းကိုမေ့တယ်မေ့တယ်ဟာမေ့တယ်ဘောလေးဘောလေးဟာမေ့တယ်လို့ပါလားတော့ပဲအဲ့လေးပါလေပါလားဟုတ်ကဲ့ပြန်ပါလဲပါလေမင်းအတန်လေးစားမှာဟဲ့ဟဲ့မင်းတို့ထမရောမင်းစားပွင့်ကြဟုတ်လေးပါဒီနေ့လေဟိုကျုပ်တို့ရွာထဲမှာဟိုဖိုးကြီးเจ้าမှာရေလူကြတယ်ခင်ဗျာအဲ့ဒါငါနဲ့ပါဆိုင်လဲကွာဆိုင်တာပေါ့ရွာကလာသားသမီးရေလူတာခင်ဗျားလည်းကုတူရအောင်ပေါ့အဲ့ဒါမက်ဒီဒါဟုတ်လေမက်ဒီလိုက်ရင်เจ้าကိုမင်းတို့ရေလေးပါလေမလူလားလို့ဒါပြောတာပါကွာဟောလူပါလေဟိုမက်ဒီလိုက်ရင်เจ้าကိုတော့ရွာကလာသမီးတွေဥဆောင်ပြီးလူပါလေဟိုကျုပ်နမတော့ပါသေးတယ်ဗျာမက်ဒီမက်ဒီပါတယ်ဟာဟာအေးကောင်းတယ်ကောင်းတယ်ဟိုအလူဒါနပြုရသူငါတဲ့အဲကုသိုလ်ရတာဘောကွာငါသွားဦးမယ်ဟိုဖုန်းကြီးကြောင်းလားတိရရှင်ကြောင်းဟာရောက်ကြတဲ့တိရရှင်ဘာဆန်းလို့လဲဗျမဟုတ်ဘူးလေကွာမိန်းကလေးဆိုတော့ကွာအားနွယ်တယ်ကွာအားကောင်းကောင်းသာတရားမှမရှိဘူးလေကွာအဲတကယ်လို့ရေခတ်မယ်ဆိုလို့ရှိရင်နည်းနည်းပပခတ်အောင်လို့ငါသွားမယ်လို့ဒါပြောတာဘာမှမသိဘူးကွာအကောင်မောင်းမောင်းနေဆိုငါလည်းပါတယ်ကွာအေးဒီလိုကလာမျိုးကွာအေးအင်းရချဖို့တော့အရင်တက်ပါအောင်နော်တွန်းလိုက်တာမေတ္တေပြန်ဦးပြီးတယ်အခုမှပဲလွတ်လွတ်လပ်လပ်တွေ့ရတယ်မေတ္တေရောသူ့ကိုမလွမ်းလားလွမ်းတာပေါ့လွမ်းတာမှလေလွမ်းလွန်လွန်လွလွန်လွန်လူးနေရပဲကဲချင်းနေပြီလားမေတ္တေတိတ်တော်တာပဲဟူလေးပွားကိုဘလူးစီယုမီဒီကိုခေါ်လာတာပေါ့ဩသူကလေခမလုံးဝမပြောဘူးတိတ်ပါ။အဲ့နဲ့လေးဘွားကိုလေရွာကြီးကျဲအရန်စီတာလို့အရန်လည်းပြောစရာကောင်းတာလို့စီယုံလို့ခေါ်လာတာပေါ့။ဟာလေးဘွားပါလာလေအပြေတော့လည်းဘာမှမပြောတော့ကံပိုင်မှာ။ဟာပိုင်တာပေါ့ပိုင်တာပေါ့။အဲ့နေဟိုတကြံပြီးတာနဲ့လေးဘွားကပြန်မှာပေါ့နော်။ဟုတ်တယ်။ဟိုလေးဘွားပြန်လို့ရှင်လေသူ့ဘာပြန်လိုက်သွားမယ်ထင်တယ်။အဲ့ဒါဆိုလေဟိုလေးဘွားမပြန်အောင်ထပ်ပြီးစီယုံမအောင်မယ်ထင်တယ်။ဟွန်း။ကိုစွမ်းစားနဲ့ကိုအစဉ်ပြောင်းလဲကြံစီပေါင်းလာမိုးကောင်ရဲ့တကယ်တဲ့ဟိုကျုပ်ဆွမ်းစားနဲ့ကြံစည်လိုက်တိုင်းအလွဲလဲချော်လေးဖြစ်ကုန်လို့မယ်တင်ရဲ့ဟိုကျုပ်ကမယ်တင်ကိုချစ်တာပဲတည်ရဲ့အခုလိုမယ်တင်နဲ့ဝေးတဲ့အချိန်မှာမယ်တင်ကိုဘလောက်ချစ်နေသလဲဆိုတာဟိုပို့ပြီးတည်လာတယ်မျိုးမျိုးတို့ကရောဟိုကျုပ်ကြောင့်ပြောကြအောင်နေမလားပြောလိုက်တာမှဆုံးနေရတယ်ဟာတကယ်လားမျိုးမျိုးတို့ကအားတော့ကိုရသားပဲကျုံရှိပြီမယ်လေဟိုရှင်အားကျုပ်ကိုတစ္ဆာရှိရှိနဲ့ချစ်နေရဲ့လွမ်းနေရဲ့ဆိုတာပြန်ကြားတော့ကျုပ်ကရှင်းအောင်လေတို့လေဆက်ပြောလိမ့်မယ်တဲ့ပြောတော့ပါတလူကြီးပါဆက်ပြောမယ်တဲ့မေတင်ဘာပြောမလဲဆိုတာတိတိနဲ့သူကကြားချင်းနေတာအားကြမလို့မိုးကောင်ဆိုရရှင်သူကချက်နေတာလို့ဟ
ฮ่าจ้าล่ะน้าว่ามาอย่าตาชื่อไอ้ตาเมติเด้ตะเกยบ่เว้ยตะเกยบ่เว้ยแกตะเกยมนี่เนี่ยตัวจะลีบ่ดอกกันเนี่ยเว้ยจ้างไล่ตัวอย่างเนาะเอาเด้จุตุอัตตะกะตุละแท้มาชื่อเลยสอเอาเด้เก็บตัวมาแกล่ะลีบ่ถ่ายมาพี่ๆๆเดี๋ยวเดี๋ยวกูน่าอีกเว้ยเฮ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 ้
ปากก้อนน่ะเลยโอ้ตูยู้ล่ะเลยเพ่กูเลยอ่ะก้าวเนี่ยล่ะเล่นล่ะถ้าเจ้าหนูอเมไอ้หนองอุ๊บปิสิลีบาเออเนาะโหแน่ดาบ่ผิดดาโหฮะไม่หนีไล่ดากว่าบ่ไม่หลุเลยโอ้อันนี้นี่งัดตุมางัดตุมาโอ้ไม่ตีนบ่ผิดหลุเลยจัวเด็กก็ชีรู้มาส่องนี่มั้ยลาเปี่ยวลาบาโอ้ไอ้เจ้าก็เนี่ยบ่หลุบ่เปล่าดาโหบ่หลุกูบ่เปล่าดาโหไม่หนีอ่ะโอ้ยล่ะ อ๋อไม่อยู่เนี่ยมาตัวนะกว่าโจมมาดิโจมมาเจ้าอยู่มาลีบัวเดียวเด้ดีมาถ่ายซ่องเนี่ยมาซอดิโหโจมก็อ้านน่ะดูเฮ้อ้านน่ะยามมาดิกว่าแม่งเอาอ้านน่ะเสียมาโหลอ๋อดางาอนิจจังครับบ่นอกรอบแม่นน่ะก็เลยชวยญูดิพี่ๆน่ะมาจ้ะอ๋อโหนี่นี่โหงาตู่มาเนี่ยแม่นน่ะยินดีตัวเองแม่นน่ะก็เลยชวยญูดิอ๋อเออเอาอยู่อ้าวจะเจอเอเมียนตั้วอเมียนลาเก๋มเนาะเออๆๆๆๆอเมียนมาตัวเนี่ย พี่ๆตัวโอ้ดิดิมาเดี๋ยวดิปี้นี่มาสู้ลูกอืมเอ๊ะสุดเลยมาลาแกจาเลยก้าวนี่เว้ยโอเคอ่ะจะต้อนอะไรมั้ยนะเดี๋ยวสอบมาสอบมาเฮ้กุ้ยยากุ้ยหือกุ้ยบาเลลูกบ่บ่บ่จม้ากูมีดาโหไปถ้าก็ตุ่ยเลยบายไม่ดิไม่รู้บายไม่สิบาดอกบายพี่เด้บายพี่ กูกูปั้วลูกขอซะมาคลีเอ๊ะจม้ากูไปถ้าตัวตุ่ยเลยอ๋อคุณน่ะโหถั่วตัวซะล่ะเป้บ้ามาเปียวมันตัวอูกูอยากเลยไอ้มาไม่ได้สิหรอกมึงไม่สิใช่สกาลิเปียวจริงลูกอฉิ่งเต็มไม่อยู่ตุ๊ดๆๆๆไปเปียวมันเนาะเฮ้ยสู้มาล่ะเฮ้ยไม่สู้หรอกแต่แกน้อเซไม่สู้หรอกเนาะสู้หรอกโอเคดิโลตุ๊ดเปียวเลยเด้อเฮ้ยทําไมซ้าพี่พี่ล่ะเฮ้ยถ้าเลยเปียวใส่ซู้ซ่าล่ะลูก หมูเปียวมาตะเมียวถั่วๆถั่วตัวดาตะเมียวผิดเนี่ยล่ะเมตตาอ๋อดิโลบ่าอ๋อดีกาตู้แต่เยดวินโหเมตตาเยดวินโนนําไปเป็นก้าวมะล่ะลูกซินซาดีนะอะกูอีล่ะมาเปียวโอเคกูอีล่ะล่ะพี่เอ๊ะมาดิเปียวมั้ยอ๋อบ้ากะดีมาเลยหมูไม่ยะเลยยะเลยโหกระโดมบ่ากะจ่อซินซอมายะเลยยะเลยยะเลยอืมโหลีบ่อยู่ดอกบ่อยู่ดีล่ะ กูตะเนี่ยเองหูล่ะเจ้ากูป้าถုတ်တယ်เอเมดินซ่องนี่ดิพี่ดอกหกแล้วหมอกูอีกันน่ะลีบ่อยอ่ะเมติอูเนี่ยยิดนี่ดล่ะไม่ดีติเกล่ะบาเลยตะบ้อไม่ดูเปียงหูล่ะอ๋อบ่เข้าป่าวลีบ่อเนี่ยชินเนี่ยอมิ้วต่อลูกชินลีโหบลูซุยมิ้วใส่อ่ะมะเลลูกซินซ่าจิมิ้วเลลีซุยมิ้วใส่ดาบาจีวันเวจีรอยောက်ผะไอ้อะไรไม่รู้ดีป่าวอูลียောက်ผะอูลียောက်ผะอูลียောက်ผะลีบ่อหาชื่อยောက်ผะลูกขอเด้ ฮะช่งเนี่ยเว้ยไม่ชุบหรอกอูชิ้นๆเลยว่ะแม่ดิกูไอ้เคสอ่ะกูลีบ่อกูนี่ต้องจีบาล่ะตะจี้กูซื้อหมดเข้าใจเนาะไอ้เคสอ่ะลีบ่ออากูโลย่าနိုင်มั้ยเข้าใจอะล่ะกูเมตินจูซาจีบาล่ะกูจุกก็ลีลุไล่อเมียนตะล้วผิดนี่ด้วยเนาะไม่เลยกูหมอกอ่ะเนี่ยชิ้นอ๋อแลลีจุกก็บาตาวนมันเป้ย่อบ่าวเนาะอะล่ะจ่องเมติกูชินิย่าดาอ้าลงหน้าท่อง อารมณ์หน้าท้องนี่แซ่เปล่าโหลพี่บ่ผิดเนี่ยเปล่ามาเมกว่างาสกะลุงซีนี่ล่ะสกะลุงซีนี่ล่ะโดอยู่อ่ะฮะอีกวิตาเนี่ยหนีได้ด้วยอ๋อบ่ได้ไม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 ่ได้ไ
ွေကြဖို့ပထမဥစွာမြစ်တရက်ခံခြင်း ਨੇ နောက်တစ်ခုကအခါတွင်းမှာတို့ရွာရှိတဲ့တို့ရွာသားတွေဘာလုပ်မယ်ဘာကြိုက်မယ်ဘယ်လိုတိုင်မယ်ဆွေးနွေးကြမယ်ဆိုတာကိုပြောဖို့မဟုတ်လားတော့လေဘာများပြောစာလို့လို့တို့နှစ်စဉ်နှစ်တိုင်းဖျားသွာကြောင်းသွာဥပုပ်တီလာဆောင်ဇဒုဒီတာကျွေးတကြံရေပဲ့ရင်းကကဒါပဲမှန်
อุ้ยดินี่จ้วยกะกะเลยนะเอาดิเอาดิมันน่ะจ้วยกะแท้ๆเนี่ยเอาดิหาจ้วยกะไม่แท้ๆจ้วยกะไปโมกองบาเมโมกองบาเองเปตนาบาเมเปตนาไปงากองผุเลยเมจุ๊กเนี่ยไปมาบ่ตอนี่ไม่ตะเปียวลงเฮ้ยตะมื้อเหรอจ้วยกะเนมเมจี้เลยโหไอ้เหรอลูกเนี่ยละยังจ่ายจ๋าไปแกไม่ดิเนี่ยน้ําเลยบ่นี่ซ้ํามาฮะโหตะคู่เราสิได้จี้เนี่ย ผมไม่อยู่แล้วเลยจ้วยๆอยู่อาจารย์พี่จ้วยอยู่เตียวลงไปพี่เนี่ยเอาจ้วยๆจ้วยกันมากูสวยตรุอ่ะตาตัวเลยมั้ยตรุเนี่ยโหมาแล้วพี่มากันเลยเนี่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 
ထားလိုက်လားအပေါ့တူရမဟုတ်ဘူးကွာတို့ရောတောက်တဲ့ကဲဟုတ်တယ်အေးစီလေးအလုံးကဲပြောတယ်ဘာဘလူးပြောမယ်ပြောကဲဟောကျဲရောအစတီးရမှာဘီလီဝါစတီးရမှာဘာလို့ပြောလဲဘာကွာကျွန်တော်အစီရနေပြန်လာတော့ဒီပါမှကျွန်တော်ဧည့်သည်ပါဒီပါရဲ့ရိုးရာဒလိကိုမခင်ကပြောပြလို့ကျွန်တော်စီးပြီးပါပြီအဲ့တော့ရိုးရာလည်းမပြတ်အောင်ကျွန်တော်လည်းဒီစကြောင်မီးဆန်ကြည့်အောင်အားလုံးကိုခွင့်ပြုလိုက်ပါလို့ကျွန်တော်အခွင့်ကိုမတ်တရရခံပါတယ်မတ်တရရခံပါတယ်မတ်တရရခံပါတယ်ခွေးရဲ့နော်အဲအခွင့်ဟိုပလစ်အချူမီလူလူပြောတတ်မှာကွာလူလူပြောတတ်မှာမေးဟောအခွင့်ရလဲလေကျေးဇူးတင်ပါတယ်လို့နှုတ်ဆက်တာလေခွေးဟောသတိစင်တယ်ဟဲ့ကာမတော့ပေါ့ပေါ့ပေါ့ဟုတ်ပြီဟိုတွဲကကရင်ဘာမှမဖြစ်เสียအောင်ဗျာကျုပ်တောင်းဝင်ယူပါတယ်အေးမေတ္တာဝင်ဝင်ပို့ဆုံးမှာနားတယ်လားကဲပါကဲပါအားလုံးကလောက်တော့ဆန္ဒရှိနေရင်တော့ငါခွင့်ပြုပေးမယ်ကွာအဲ့မငါဘာသာမှတော့မကြားရင်ဘူးနော်ဟာဟုတ်ကဲ့ကြားရပါဘူးကြားရပါဘူးတော့အားလုံးကနေနေစမ်းမအောင်တော့ငိမ့်ကမှဘယ်သူတွေကကြမှာတော့မေတ္တင်မေတ္တင်မထဲနဲ့မေတ္တင်မထဲနဲ့အချမเอ้ยเนี่ยปวยได้จ่อเว้ยกะยะละหมูวะยะยะละเอ้ยฮึมะกะละจ๋ารู้ว่าไม่ดีวะม้อไล่ตาเฮ้ยไม่ได้งานเนี่ยอเป้ยังไม่มันได้วูวะဟုတ်တယ်ကွာရှေ့ချေနောက်ချင်ညီမကြီးလို့ကောင်းပါအေးဟုတ်ဒီနေ့ကလမိုင်းကိုမကတ်ပါဘူးဘာဖြစ်နေမှန်းမသိဘူးအေးငါတို့နေ့သုံးလောက်ဆက်တိုက်မှဖြစ်မယ်နော်အေးအဲ့ဒါဟုတ်တယ်တိုက်တာလဲတိုက်တာပေါ့ကွာငါတို့အိုးစုဝိုင်းလည်းဒီထက်မြူးမြူးကြွကြွတီးမှသူတို့လည်းကတာလှမ်းဟုတ်တယ်မလားရောင်လေးအေးဟုတ်တယ်ဆန့်ဖို့ချက်မင်းပြောတော့ဟိုဘက်ရွာကလည်းကျွဲကကကိုလုံတယ်နော်ဟုတ်တယ်ဒါပေမဲ့ဒီကောင်တွေကအခုမှဆက်လုပ်တာပါဟိုတို့အားကြိုက်ဖို့အဆင်မရှိပါသေးဘူးဘာဖြစ်ကွာပြန်မဲ့ကိုတော့မင်းအထင်သေးလို့မရဘူးနော်အေးအဲ့ဒါဟုတ်တယ်ဗျာဟမ်ပြန်မဲ့ကိုလုံးဝအထင်သေးလို့မရဘူးနော်ကိုယ့်ရဲ့ပြန်မဲ့ပေါ်လာပြီဆိုတော့ငါတို့အဖွဲ့ကစ조사ရမယ်ပေါ်လို့မဖြစ်ဘူးနော်ဟောင်းလေးတောက်တော်ဘူးရေနဲ့ဥမကွာဥမကွာတောက်တော်ဘူးရေနဲ့ဥမကွာအိမ်မကွာဥမကွာအိမ်မကွာလေကွာနေနေဦးတောက်တော်ဘူးခေါင်းကောင်းလေးကျွဲကြီးရှေ့ချပြီဘာလုပ်လဲဟမ်啊啊完了他背了他背了完了了就要抓起来哈嘿老弟捐有有背架有不干的路抬你架的啦你都抬买你架的啦没没路个路不干的路抬买嘿老不是呢罢了不干的事啊罢了没事မင်းလာငါလူကလာလာခိုးကြည့်လာဟင်အမမာလက်ပါလာအားလုံးကိုစော်ကားနေလာသွားစမငါတို့ကမင်းတို့ကိုစေနာနဲ့ကပ်ပြမယ်ဟုတ်တယ်နော်အဲ့မင်းတို့မှတ်လားပြီးတော့မင်းတို့ကဒီကောင်ကဟဲ့ဝင်ပြီးကပ်ပြလိုက်တယ်ဟဲ့ကပ်ဟဲ့မင်းတို့ငါတို့ကြောက်ထူးကြမယ်မင်းတို့ကကြည်မင်းတို့ရွာကြောက်သွားယူငါတို့ရှေ့မှာလာကပ်ပြဟဲ့မင်းကြီးရဲ့စကားကိုပြောမနေနဲ့နော်ကြဲကြဲရောက်ကွာဘာဖြစ်လဲရောက်ဟုတ်တယ်ကြဲကွာကျဲတဲ့ဟာဟဲ့ဒီလိုဟဲ့ဟဲ့တကြီးကမရမ်းမလားပြဿနာမဖြစ်စီနေတဲ့ဟဲ့မင်းဆောင်မင်းမူးနေလေကိုယ့်ရောက်ကိုပြန်ကွာကျွဲကကျင်နေဆိုလေကိုယ့်ရောက်ရောက်မကူကတော့ရောမင်းရတယ်ကွာရှက်မနေစမ်းပါနဲ့ရှက်မရှက်ငါတို့ကမင်းတို့ကိုစီနေနဲ့ကပ်ပြန်ဟုတ်တယ်ဟုတ်တယ်
ကိုယ်စင်ကိုနတ်တံမနောပဲရှင်းရှင်းပြောတော့ကွာဒီလိုပါတကြီးအဲဖြစ်ကြောင်းကုန်စီပြောရမှာကဟဲဟဲယူနေထင်းနေတကယ်တော့နော်နတ်တံမနောနဲ့ဆိုတော့မင်းအတွန်းသေးသိနေတဲ့ငါ့ကိုပြောနေလားဟဲ့လားတော်တော်မင်းမပြောနဲ့ဟာမောကပြောစမ်းโอเคဟိုတကြီးစာဒီလိုပါတကြီးတကြီးအကျုပ်တို့ဆုံးမထားရမလားဘယ်အာမစိုးတီးခံရမယ်ခွင့်ရမယ်တကြီးဆုံးမထားတဲ့အတိုင်းမျိုးပဲမကြနားထောင်ပါဒါပေမဲ့တစ်ဖက်ရွာကတကြီးသားမင်းစိုးတို့အဖေကထေမှုပြီးတော့ကျုပ်တို့ရန်လာစပါတယ်အဲ့ဒါလည်းကျုပ်တို့ကပထမတောင်းမှပါတယ်နောက်ပိုင်းတော့လည်းဟိုတီးမခံနိုင်တာနဲ့အခုတို့ဖြစ်ကြတာပါတကြီးရဲ့ဟုတ်ပါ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 တကြီးဟုတ်ပါကျောင်းနေတိုင်းဟုတ်ပါလေဒီကိစ္စမှာတရွာသားလွန်နေဆိုတာကျွန်တော်ရှိနေရတဲ့တိတ်သေးကြပါတယ်ကျွန်တော်ဧည့်တယ်ပါဘယ်မလိုက်ပါဟုတ်ပါလေဟုတ်ဟုတ်ဟုတ်ပါလေသူပြောမှပါလေသူပြောမှပါလေဟုတ်ပြီဟုတ်ပြီအားလုံးကလည်းမင်းတို့မလွန်ဘူးလို့ပြောတယ်။ဟိုဧည့်သည်ကလည်းမင်းတို့မှန်ပါတယ်လို့ပြောတဲ့အတွက်ဒီကိစ္စမှာတော့မင်းတို့ကအရင်မယူပါဘူးကွာ။နော်။အဓိကတော့ဒီကြွေးရုပ်ပဲ။ဒီကြွေးရုပ်ကြီးကတိုင်းကတိုင်းမင်းတို့ပြဿနာဖြစ်နေတာဆိုတော့မင်းတို့အပြင်မပေးဘူး။ငါကြွေးရုပ်ကိုဖမ်းချုပ်တယ်ကွာ။ဟာ။ဟိုတကြီးကျုပ်တို့ကမဖမ်းဘူးလားယ်။အားမဖမ်းဘူးမဖမ်းဘူး။မဖမ်းဘူး။မင်းတို့ဖမ်းရင်ငါတူမနဲ့ငါသမီးကရေဘူးရေချမ်းကန်းလန်းနေတာမြင်ရတာငါစိတ်ဆင်းရဲတယ်ငါစိတ်ဆင်းရဲရေလည်းမတက်ရအောင်ဘာမှလုပ်ပေးစရာမလိုတဲ့ကျွဲကိုဖမ်းတယ်မင်းတို့ပြန်ရတော့ကဲအိမ်မတုတ်စမ်းတယ်မတပင်းနှစ်ပင်းတော့ဘာပဲလဲပါသွားရမင်းတပြေအောင်ဆုံးခရော့ပါစီဟိုမိအေးကိုလေငါတောင်းထားတဲ့ချစ်အဖြစ်လေးအဲ့ဒါစဉ်းစားပြီးပါလေနော်နေစမအောင်ရှင်အဲ့ဒါမစဉ်းစားနိုင်သေးဘူးဒီမှာဒီနှစ်တကြမှာမဲတင်ကားမရင်းနေမှာမပါတဲ့ခါတော့စိတ်ညစ်နေရတဲ့ခြေရောဟုတ်တယ်ဝါအဲ့ဒီကိစ္စတကြီးတော်တော်လုံးလေကွာမဲတင်ကလေးကဒီတကြအောင်အားခဲ့ပြီးသူမရရအောင်ပြန်လာရှာဟုတ်တယ်ကွာခုကရင်းမကရအောင်လို့မှုတော့အပြင်းမမထွက်အောင်ဆိုတော့ဟုတ်ကဲ့ပြီးရောဖားမလုံးမရတော့ဟမ်မင်းကဘာလို့ချင်းနေလဲငါတခုခုတော့မဟုတ်ဘူးလေမင်းပြောတာမင်းပြောတာအတိတ်ပဲမရှိဘူးငါပြောတာငါတငယ်ချင်းမိုးကောင်ပဲဟဲ့ခံစားပေးတာမင်းတို့ဟာလေလွယ်လာအောင်မင်းတို့ခက်အောင်လုပ်မဲတင့်မပါလဲမဲတင့်နေရာမှာကမဲ့ခေါင်းဆောင်မင်းသမီးကိုငါတွေ့တာပြီဟဲ့ဘယ်သူလဲဘယ်သူလဲငါမင်းမဟာမင်းတို့မရဘူးလားမင်းမရဲ့ဘာတော့တော့လာစမ်းမအောင်တပိုက်လောက်ပြရင်လဲဟင်ဘာလဲတပိုက်ဆိုအော်အဲ့ဒီပိုက်ပြောကမဟုတ်ဘူးဘာလဲနင်တက်ထားတဲ့အကပိုက်တပိုက်ကပြရင်ဆိုဟာရတာပေါ့အပေပုံတီပုံတီအပေပုံတီအေးရေညူကြပါဦးမယ်တကယ်လေဘာဖြစ်လဲပိန်တာရောစင်မချောရလို့လေတိုင်နေတန်းတယ်ငါးပတ်လည်းနဲ့လုတ်ပြရမယ်သွားတော့ကဲလေဒါအီကွေတာနဲ့နေလို့ပါလေလောကဲအီကွေတာဒီတိတော်ရောက်လာတကြီးလုံးရဲ့လူပစတဲ့ရောက်သွားဖိကိုယ်လေစကလုံးတကြီးပြောနေတဲ့စကားတော့ဒီနှစ်တကြံပြောစရာကောင်းတော့မှမဖြစ်ဘူးကွာဟုတ်တယ်ကွာတကြီးရလေကျွဲယူသိမ်းရဲဆိုဒီနှစ်တကြံမှာငါတို့ကျွဲကထက်လို့လေရမှာမဟုတ်တော့ဘူးအာမင်းတို့အဲ့ဒါကိုစိတ်ညစ်ခံနေတယ်စိတ်မညစ်ညစမ်းပါတယ်ကွာဘာဖြစ်လို့လဲ
လူဆိုတာလေပျော်ပျော်နေသေးခဲ့တဲ့။မင်းကသေးတော့မလို့လား။အေးဗောမနေ့ပြန်။ဩငါသေမဲ့အကြောင်းပြောတာမဟုတ်ဘူးကွာ။လူဆိုတာလေအများန်းပျော်ပျော်ရွှင်ရွှင်နေသေးခဲ့တယ်။အဲ့ဒါကိုပြောတာ။အဲ့ဒါကိုပြောတာ။တို့ဒီနေ့တကြမှာလူကြီးလိုမပြောအောင်လား။အေးလူကြီးလိုမပြောရင်ငါအကြံဉာဏ်ပေးမယ်။ပြောစမ်း။ငါတို့အားလုံးခလေးလိုပျော်မယ်ခလေးလိုပျော်မယ်။ခလေးလိုအဲ့ဒါသူပြင်းနေတယ်ကွာလို့ဂျိုးတန်းတန်းလေးနဲ့ရှောက်ပြေးနေမယ်ပေါ့။အေးဘာကစင်းရုံးမှာချော်လဲပွဲစိကကိုက်။ဝါ။ဟေးဝါဘယ်ပါရှောက်ပေါ်တာ။မကလေးလိုလေငယ်တော့လေရေတွေပတ်ပြီးကစားမယ်အဲ့တော့ကွာဒါတော့ငယ်ငယ်တော့လို့ခလေးလိုဟောရေပတ်မယ်ကွာရေပတ်မယ်ဥမဲ့တော့မယ်အဲ့တော့ဆလူကြီးလိုက်စားမယ်အဲ့တော့ကွာအဲ့တော့ကွာမရှိဘူးဘလော့ပဲပြောပြောငါတော့မပြောနိုင်ဘူးဒီနှစ်တကြမှာမဲတင်မပိုင်တော့ငါဒီနှစ်တကြကြီးကဘာအတိတ်ပဲမှလည်းရှိတော့မဟုတ်တော့ကဲပါဟဲ့အဲ့ဒါဆိုလို့ရှိရင်တို့တွေရိမ့်ဘလို့ကမဲဟောအေးကျော်ရဲ့စတုဒီတာဘာတွေကျွေးမလဲဆိုတာတို့တွေတိုင်ပင်ကြတာပေါ့သူ့တော့ဘေးမဲ့ပေးလိုက်ပါဟဲ့မိုးကောင်ကိုမိုးကောင်ဘေးမဲ့ပေးလားမိုးကောင်ကိုဘေးမဲ့ပေးတာတော့ဟုတ်ပါပြီဒီအေးကျော်ကြီးကြရင်တော့နှစ်ဆန်းတည့်ရနေ့ကြမှာဘေးမဲ့ပေးလိုက်ဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီမင်းပြောတာငါတရိတ်ဆန်ဖြစ်သွားပြီဟုတ်ပြီညိုရတယ်တရိတ်ဆန်မဟုတ်ဘူးလားThank you.
ตะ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 ต
ရှေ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 
ဟုတ်ပါတယ်ကွာဟိုငါတို့လည်းကူညီပြီးအောင်မယ်ကွာအခုလားအေးရှင်အေးရှင်အေးရှင်အော်အလိုဖြစ်နေတာလေအေးဆိုတော့ဟုတ်ပြီကူညီမယ်အေးလို့ပြောတာဘာရှောက်ပြီးတော့နေရဓာတ်နဲ့နေပြီးတော့ဒီနေ့ကူညီမယ်ဒီနေ့ဟာဒီနေ့ဆိုဟင်အေးလေဟင်အေးဟင်အေးအတဲလေးဟင်အေးဆိုတော့ငါလည်းမင်းကိုဟင်အေးဟင်အေးဖြစ်နေလိုက်တာ ကူတော့ကူညီမယ်နော်ကူတော့ကူညီမယ်ဒါပေမဲ့ဒီနေ့တော့အသေးလေးအတွက်မင်းနဲ့ပြန်ညမမင်းတို့ကွာအေးဟုတ်ပါပြီဟုတ်ပါပြီကွာဟုတ်ပါပြီမင်းတို့အပူမင်းကင်းကင်းနဲ့ပြောင်းနိုင်ကြပါစေနော်ဟောရအောင်မင်းတို့ဒီမှာလူရှုပ်တယ်ငါဖြတ်လာရဲ့ဟိုဘက်ကလူမရှုပ်ဘူးတဲ့ကိုကတွင်းစီတယ်တွားတွင်းဟာမိုးကောင်ကြီးကျေးဇူးပဲအဲ့တွင်းထဲမှာဒုနေရောက်လွတ်လွတ်လပ်စိတ်နေတာပဲကောင်းတယ်
ตาลีอมีอมีเอ๊ะแม่ๆๆอ่ะไอ้ด่าเฮ้ยบ่รู้ผิดหรอเนี่ยอ๋อนี่ด่าเนี่ยดิมาอมีแท้เนี่ยลงสิได้ไส้เนี่ยๆๆๆแกเฮ้ยนี่มาซ้าเปียอมีช่องเนี่ยไปอ๋อมีไม่ใช่อมีไปเนี่ยช่องเอ้ยมาดาเนี่ยมันโนกระสุนหย่องตัวเมมันโนอยู่อ่ะ ตรงสีได้สู้กว่าอ๋อสีได้สีได้เจ้าแลไอ้บัวหน่วยบ่ล่ะไม่เปลี่ยนแม้นี่นี่ดาเปียอ่าด่าส่วนเนาะกว่าเปลี่ยนเลยอ่าบ่รู้เปลี่ยนมาเลยโหดีนี่ก็ต้องใต้สีมาไม่รู้เลบ่เอ้ยบ่รู้กูจุดูกะนี่จะจ้วยอ่ะไม่สิหรอกกูตะจี้อ่ะติ้งตัวบีหุเด้เลเลบ่เว้ยเลเลบ่ว่าบ่แม้นจะมางาป้อมาล่ะกว่าเลเลบ่ป้อมาป้อมมาတော့บ่บีกว่าไม่รู้เลเลตะกะเนี่ยโหเยบ่อเลยอ๋อเลเลบ่ว่าเราจะมากว่าเฮ้ย
ပြန်ပြောပြပါလားအေးထရေမှုတော့ကြွဲကိုပေါ်တဲ့ဟုတ်ကြွဲခိုးတာမို့သိမ့်တာအေးဟုတ်တယ်လေအဲ့ဒီသိမ့်တဲ့ကြွဲကိုမရရအောင်ငါပြန်ဖန်တီးပေးမယ်ဆိုရင်မင်းတို့ကျင်းနိုင်မှာမလားဟာအဲ့ဒါဆိုရင်ကြွဲကကဖို့တော်တော်စိတ်ချသွားပြီအဲ့ဒါမဲ့ဟိုကြွဲထက်အရေးကြီးတဲ့ကိစ္စတခုရှိသေးတယ်လေဘွာကြွဲတယ်အရေးကြီးတာဘာတော့ဟာဟုတ်ဟေးပြောလိုက်ပြောလိုက်ဟာဟိုဒီလိုပါလေးဘွာအေးဟိုပြောရမှာမျက်နှာလည်းပူပါလေဟိုရှေ့မျက်နှာနောက်သားပြီးပြောရမယ်ဆိုရင်ဒီမဲ့ပြောပါကွာမင်းနဲ့အားဝင်တာမနဲ့ငါတို့တူငယ်ကိစ္စတွေဟိုအဲ့ကိစ္စလေလေဟိုပုံမလင်းလင်းပြောမယ်ဆိုရင်လေးပွားနဲ့လည်းပတ်သက်တယ်လို့ကျုပ်နဲ့လည်းတည်းရဲ့ပတ်သက်နေပါလေ तू ကဘာပြောတော့ဘာလို့ပြောတော့ဟို तू ကလေလေဟိုနီးစပ်ချင်ပြီတဲ့ကြိုးစားပါငါမလေးအလိုက်လာမင်းအလိုက်လာအမလေးအဲ့ဒါတွေငါဘာမှမသိဘူးဒီလိုပါလေးဘွာကျုံနဲ့မေတင်နဲ့ကလေဟိုနှစ်ယောက်ကမေတ္တာမျှပြီးနီးစပ်ခြင်းနေပြီးအဲဒါထဲမှာတကြီးကသဘောမတူလို့ဒုက္ခရောက်နေဘာဘွာအောင်မလေးမယုံမသိမလေးမစားလက်အုံမွေးရှိခိုးဘူးဆိုဖုံးမြော်မှရှောက်ဩထိုင်ကြောဘလို့ဖြစ်နေပြီဘာလဲကွာမယုံမသိမင်းပြောတာလားဟဲ့ငါရှိမှတော့မင်းပြောရတယ်ဟဲ့လားဒါမှမင်းနဲ့မေတင်နဲ့လေဟိုသဘောမတူလူလိုက်တူတယ်လို့ပြောနေဆိုမှာပဲဟုတ်ပါဗျာဒီဘွာတော်တော်ပြောတယ်ပြောစီပြောစီဟာတော်တော်ပြောတယ်လို့သမားတော်တော်ပြောတယ်တော်တော်ပြောတယ်ဒီကိစ္စတော့ကတော့ကွာအေးစီပဲလားဟင်ခက်တယ်မထင်နဲ့ဩဩစကားပြောတယ်လဲဆုံးအောင်တော့ကွာစက်ပြောတော့မိုးစိုးပြမှာမလို့လားအေးဟုတ်တယ်ဟုတ်တယ်အဲ့တော့ငါ့အကိုကြီးတကြီးဟာတော်တော်ကောင်းပါတယ်အဲ့ဒါဘယ်လိုလုပ်အောင်လဲရိုက်ခွဲလိုက်တည်သွားမှာပေါ့တည်သွားလဲအေးတာပဲမဟုတ်ဘူးလေ तू ကခေါင်းပါတယ်ဆိုတော့မိသားဘာသာတောင်းရလို့လည်းရမယ်မထင်ဘူးလို့အဲ့ဒါဆိုကျုပ်တို့ဘယ်လိုတောင်းအောင်လဲနေအောင်လို့ဒီရွာမှာငါ့ကိုနေတယ်ဘယ်လိုရှိဒီရွာမှာတကြီးကိုနိုင်တာဆိုလို့ဩတကြီးမိမအေးဘာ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 တကြီးမိမကိုးကွယ်နေတဲ့ဟိုရောင်းကြောင်ဆရာတော်ရှိတယ်လို့ပြောတာဒါတကားကိုဆုံးအောင်ပြောတယ်ဆုံးအောင်မနားမတောင်းတော့ဘူးဒီလိုလုပ်ကွာဟုတ်ကဲ့အဲ့ဒီနေ့ကျရင်ငါမကြီးကိုငါရွာဦးဆရာတော်ကိုရှောက်ခဲ့မယ်ဟုတ်ကဲ့
Mereka ni orang lari ni jaya, ye jadi no. Okay. Macam lumia lumia kau lagi. Ozi wan ni balik bawa tu. Okay. No, muka kau lalu bili. Gugu kisah, meeting kisah mau bawa tu. Bili belum amle. Oh, mereka ni orang letero tu nak kau ni gua, macam muka. Dilo eh, dilo ha, dilo. Oh, kesunyau ye tu muka kisah aku. Siapa tu? Belumia pisi jenlu tu. Kesunyau ye tu muka, tadi mian mian si kaga pisi jenlu ada tu je. Di kisah tu tu siapa tu? Secara lecah dan nipalu, show lagi babi ya. Mau ibu tu je. Bos ibu yang jodoh jua mah bersih tu. Ani na jua dega, labi tu nyawin tu nyamel ni. Eh dah jauh, jua kan bibi, jodoh jua kan ibu tu. Uzi wain ni ne, cuaca ni ne, ekhan si jenre. Eh dah jauh, jua kala dari cuaca kabut tu. Cuaca jua kala dari upian bilai balu, seru amici lagi deh. Pia? Oh, okay, okay. Siapa usah lagi baca biaya ye? Siapa si dengar pia bahasa Melu? Kau tu dah nak jadi, kalau dah kau lihat cuaca yang ni dia. Iya dek. Hey, you need to ออสเตรียมาเฮ้ยเฮ้ยมาแล้วออสเตรียมาทำมุ้งมิชิบูรู้ไหมดิมาเลี้ยงเดียวเลยก็ได้ดูซิวเลี้ยงดูซิวมูก็ได้ดูซิวเลี้ยงดูซิวอ๋อนอกจากนั้นนอกจากนั้นเฮ้ยจอมจอมเฮ้ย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 เ
ပြက်စီးတယ်မလားနေဦးနေဦးနေဦးနေတိုင်းမင်းတို့ကျွဲကကိုက်ပြဿနာတစ်ခုမဟုတ်တစ်ခုတက်တယ်နော်အဲ့တော့ဒီနေ့ပြဿနာမတက်ချင်ဘူးဟုတ်ကဲ့ငါပြဿနာတက်တော့မကြားချင်ဘူးမကြားချင်ဘူးဒီနေ့ရက်ဆင်းရင်ရနော်ဆိုင်ရပိုင်ရအတွက်ကဖျားစင်မှာတပြေအိုးလုပ်ပြီးချူတော့ပြီးအောင်တပြေလုပ်ထားတယ်ဟုတ်အဲ့တော့အောင်တပြေကိုကျွဲချူမှာစီးပြီးသွားကြဟုတ်ကဲ့ရလားဟုတ်ကဲ့ဟုတ်ကဲ့ကောင်းပါတယ်ကောင်းပါတယ်မိမှုရေအဲ့ရတပြေပိုင်းယူခဲ့တာဟဲ့မမမဝီဝီဒေါ်ရလေးသားရေအိမ်ဝင်နေတယ်မင်းလို့ဟင်ရေအိမ်ဝင်နေတယ်ဟာငါတော့ယူမယ်ဟာငါတော့ယူဖေးဖေးလေးဖေးလေးဆောက်ဆောက်ဝါးဟဲ့ဟုတ်ပြီစီးလာ။စီးစီး။အော်ဆိုရင်ဒီစီးကြလို့ပြနေလို့။ဒီမို့။အော်ဩစတြေးလျားမှာစီးလို့လို့စီး။တို့ဩစတြေးလျားမှာအဲ့လိုမရှိဘူး။ဩစတြေးလျား။ဝါနဲ့ဟုတ်တယ်။အေးအေးအေး။မြန်နန်လာနေတော့ तू ကနေပြီဟမ်။ဒီဒီနေ့တော့မင်းတို့ကြီးရအရင်ကြီးပါပဲ။ကောက်ပါနဲ့ကောက်ပါနဲ့။ဟုတ်ကဲ့ဟုတ်ကဲ့။ဩစတြေးလျားကိုစီးတတ်ဘူး။တပြေပိုင်းနဲ့ရေချမ်းဆင်ပေးလိုက်ပါမယ်။အဲအေးချမ်းရတယ်ဒီတော့အောင်ယူသွားပါသေးပေါ့။ဟုတ်ကဲ့ဟုတ်ကဲ့။အော်ချင်းရမှာဒါလို့ကြီးတော့ချင်းရတော့ခဲ့တတိယသုံးဆမ်းမှာ။ချင်းလို့မရဘူးခင်။အေးရပါပြီ။ဟဲ့အောင်ပြီပါလေ။ဟောပါစေနဲ့။ဟေးပါပါလေ။
ဘာလို့ကိုရလာနာဗျာမဲတင်းဟောမဲတင်းဘယ်ကိုလဲမဲမဲတင်းမသိဘူးလေဟီဟာမသိလို့ဖြစ်မလားဒီခုနကပဲငါပန်းသွားမြူခင်သူဒီမှာရှိနေလားဟာဟာရေးအိမ်ဝင်နေရေးအိမ်ရေးအော်အေးဟာရေးအိမ်ကနင့်တော်ဝင်နေတာလေဟုတ်လားဟဲ့မမူမင်းမူရေးဘာတော့တော့ဟိုတမီးရေးအိမ်မှာကြည်လားမရှိပါဘူးတော့ကြောက်ခုပဲရေးအိမ်ကထွက်လာတာဟာသာသူဘယ်တော့လဲခေါ်တယ်ဟုတ်ကဲ့မဲတင်းရေးမဲတင်းဟဲ့မဲတင်းရေးဟဲ့ဟဲ့မခေါ်နဲ့တော့ပါသွားပြီမခေါ်နဲ့တော့လေဟဲ့ပါသွားဟာဟဲ့ပါသွားအော်မသိဘူးသူဟာလေအဲ့ဒါဟိုကျွန်တော်မသိဘူးတော့သူကကျွဲတဲ့ဟိုဝင်လိုက်ပါတယ်ငါကျွဲဝင်နေမှမကြည့်ပါနဲ့မတွေ့ပါဘူးငါအကုန်လုံးမြင်တယ်မင်းတွေ့မတွေ့ပါဘူးအကိုကြီးရယ်ဘယ်တွေ့ပါတော့သူကကျွဲကတဲ့အထက်ကိုလိုက်သွားတယ်ဆိုတာဘယ်လိုတွေ့မှာလဲကိုကြီးရယ်ကြည့်ဟိုရယ်တကယ်မတွေ့ဘူးဟာကျွဲမဲတင်ဟမ်ငေါကမိုးခေါင်ပါဘောအီကွေတာနဲ့နီးတာကိုကိုကြီးရယ်အီကွေတာဟာအဲ့ဒီအီကွေတာရဲ့ရင်ထဲမှာပူးနေတယ်ပူးနေတယ်ဟင်ဒီကောင်လုံးပြီပြတ်သားချာမီတော်လေတမီးကညာအခါမလင်းစင်နဲ့တဲ့ဒီချိန်တန်ဒီပွင့်ချိန်ကပွင့်တော့မှာပေါ့မင်းလကားနေပွင့်နေတာပဲအပွင့်မခံနိုင်ဘူးကြည့်ကျွဲကားတဲ့ဖွဲ့ကိုရောပြီးမှကျွဲစစ်ကဝင်ခတ်လို့တဲ့ကျွဲကားတို့ဒဏ်ရာရကုန်ပြီဟုတ်ပြီဒုက္ခလိုက်ဆက်ပါပြီပေါ့ဆက်ပါပြီပါပေါ့ဟုတ်ပြီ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 ဘာလို့မသိဘူးအဲ့ဒါတော့ကြောက်တာဘယ်လိုလဲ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 ကလေးတွေတွေပြီးပြီးပြောရပါလားအမေသမီးရဖေးရောက်တဲ့ထားခဲ့ပြီလားသမီးရဲ့လေအခုနေသားဖေးမားတွေကိုပြဲပြင်လို့ရရင်သမီးချစ်သူမိုးကောင်းတဲ့သမီးကိုဖေးစားလိုက်ခြင်းပါလေသမီးဘာသမီးဟုတ်ကြည့်တကယ်ပြောတာလားတကယ်ပြောတာပေါ့ကွာမင်းဒီဟေးသမီးဟာဟုတ်ကောဘယ်လိုမှမပြောဘူးနော်မပြောဘူးဒီမှာရှိပါဦးအဖေရဲ့အဲ့ဒီအဖေဆော့ဆော့ပြောရဲ့ဂတိတိုင်းတီးရမှာနော်ဟုတ်တယ်ဟိုတကြီးကတကြီးတကြီးဆိုတာဂတိတိုင်းအေးပါကွာအေးပါမင်းကသမီးလေးဘာမှမဖြစ်ဘူးမင်းတို့ဘာမှမဖြစ်ဘူးဆိုတာနဲ့လေလှုပ်လောက်တယ်ကြံလိုက်ပြစ်တယ်အဖေခွလွတ်တယ်မင်းဒီဘာမှမဖြစ်ဘူးဆိုတော့ဒီကျွဲတဲ့လူတွေကဘလူတွေတော့哦ဟိုဓာတ်ဒီလိုပါဟိုဘက်ကတကြီးသားအဲကိုမင်းစော်တို့အုပ်စုအဲတို့ကထရေမှုပြီးတော့ဒီကျွဲနဲ့ရှောက်ကနေနဲ့ဟိုဘာကြီးဥပုတ်နေကျွဲသွေးရမျက်စိနောက်ပြီးခတ်လိုက်လို့ဒီလိုဖြစ်သွားတာဟိုတကြီးတို့တေချာမမှတ်တာကျွတ်တို့ရွာဟိုကျွဲကဟိုရွှေတိုးအောင်လေဒီကျွဲငွေတိုးအောင်ပဲဥစားငါတော့မင်းဆုံးနဲ့ပြာတော့တာဟေးမင်းတို့ဖြစ်တယ်ဆိုတဲ့ဘာမှကိုမမြင်တော့ဘူးတာလာကိုမမြင်လုံးနဲ့ပြာသွားပြီတဲ့သဘောမတူဘူးလို့သမကလေးကိုစိတ်ပူနေတာစကားရဲဇာတိပြခုနမင်းပြောပြီးတော့ငွေထဲမှာပါတယ်လေလေးပွားမြောက်ပေးလို့ဒီလိုဖြစ်ရတာပါဆိုတော့တခါတည်းပါဘာတခါတည်းမင်းနဲ့ငါနဲ့တွေ့ဦးမယ်မင်းနဲ့ငါနဲ့တွေ့ဦးမယ်မဲတင်ပြန်မယ်သွားမလားအဖေမိုးကောင်မိုးကောင်ဒီကောင်ရှုပ်တယ်ဟာတကြီးခေါ်ခဲ့ခေါ်ခဲ့ဟိုကျမမင်းကိုထောင်ချမ်းဟာမဲတင်အဖေသူ့အပြစ်ပေးမယ်ဆိုလို့ရှင်သူမလိုက်တော့ဘူးနော်ဟာမလိုက်တော့ဟုတ်တယ်မလိုက်နဲ့အိမ်ထောင်ချမယ်လို့ပြောဘာတော့ဘာပြစ်တာလဲဟာဘာပြစ်တာလဲမင်းတို့ကဘာပြစ်တာလဲဟာဟာဖေမင်းကြီးဘာလို့စိတ်ပူလို့လိုက်လာတာလားဟင်ဟုတ်ဘူးကွာငါသမီးဖြစ်တယ်ကြားလို့မျက်လုံးတွေပြာပြီးစိတ်ပူပြီးလိုက်လာတာကွာဒီကြမ်းမှာမင်းတို့ဖြစ်နေလို့စိတ်မကောင်းပါဘူးဟုတ်ကဲ့အဲ့တော့မင်းတို့အိမ်လိုက်ခဲ့ဟာဝင်လာလိုက်တာအိမ်ရောက်လို့ရှိရင်ဖေမင်းကြီးကဘာကျွေးမှလဲဟင်မူးပြီးတော့ဝင်ကလို့ထိတ်တော့ခမ်းမယ်Yeah!